1398ခုတော်သမီးလာတန်း14ရက်2016စက်တင်ဘာ15ရက်နေ့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုမွန်ဘေးရှိဟော့မွန်ဘေးရှိဓမ္မနန္ဒဝိဟာရအကြောင်းတိုက်၌ကျင်းပသောတက္ကမ30နှစ်သင်္ကူဝိပဿနာဓမ္မယိတာဆယ်ရည်ထံတရားစခန်းဖွင့်ပွဲဤတန်းတရားဖြစ်ပါတယ်။တရားဝင်တဲ့ယောဂီက84ဦးမြို့သား24ဦးအဲဒီထဲမှာဦးဇင်းနဲ့ကျင့်ထားတဲ့ယောဂီက2ဦးမြို့သမီးက50ဦးဇင်းနဲ့ကျင့်ထားတဲ့ယောဂီမရှိပါဘူး။ဟုတ်ပါဘူး။စုပေါင်း54ဦးဤတန်းဤတန်းပြောမှာတော့ခင်ဗျားတို့ကတော့တော်ပုံကြီးနေမှာပြောချင်တာတော့အစားဒါအစားပြောဘာစတော့ဦးဇင်းတို့အကြောင်းမှာနိုင်ရှိတွေကြည့်နေတာ54နိုင်လက်ပါကြည့်နေတာအဲ့ဒါတွေကအထူးကြက်မှရပါဒီလိုစေစကံကျင့်စဉ်ကတော့အကျဉ်းကျင်တာအကျဉ်းချွတ်တာဘောအရိယမေတ္တမာရီကိုရောက်ဖို့ဆိုတာတော်လူညံ့မှာဘောရအသုံးလုံးနဲ့ညွန်ကြားမှုကြမ်းမှမှုတွေတော်တော်ခင်းမှာအဲ့ဒါတွေကိုနောက်ပိုင်းဇွဲနဲ့ကျင့်ရမယ်တကယ်ရေကုန်ရေကန်အပိုင်းကြမှာဥစဉ်တော့ထွက်ပြန်ပထမပိုင်းဖတ်မယ်ဆိုလဲပထမအရက်20တလားကျင့်တဲ့ပုဂ္ဂိုလ်တွေအဘိုးတွေတော့ကငညာသေးတော့ဦးဇင်းတို့ကသူတို့ပြီးမှလာတော့ဘွာနောက်ပိုင်းရောက်လာအဲ့ဒီချိန်ကျတော့ဘွာရင်းပေါအောင်တဲတဲမဲမဲကြည့်မဲ့ပုံပုံကြီးရဲ့တကယ်ကျင်ကန်းရောက်ပါအဲ့ဒီကြမှာဦးဇင်းတို့တော့ခရဆိုရရတော့လေဦးဇင်းအရင်တော့ဒီနိုင်ငံကြွားဖို့အစီအစဉ်မရှိဘူးဘယ်နိုင်ငံမှမကြွားတော့ဘူးလို့ဆုံးမြတ်တယ်အခုခိုင်ဦးမြင့်တရားနာကနာကြီးကြတော့သူကဘာပြောလဲဆိုတော့တပြုတ်ရှိမှပြားတဲ့စခန်းပွဲဆိုတော့10ဦး15ဦး20စိတ်လောက်ပဲရှိပါတယ်ဆရာတော်တို့ကြွားမှဆိုတပြုတ်50ဖြစ်အောင်ဖြစ်ပြီးပါမယ်သူကမဲဆွဲတာဦးဇင်းရဲ့ရွေးပြီးတော့တရားပြည့်လာမယ်ဗျာအဲ့ဒီပြောတယ်ဆိုတော့တရားတော်မကောက်ဘူးကြောနေတယ်ဆိုဟာငါတော့သွားပြီကဲအဲ့ဒါနဲ့ပဲသွားပေါ့ဝန်ခံရတာပေါ့ဝင်တိစကားအဲ့တော့ဝန်ခံပြီးတော့မှနောက်မှတွေးကြည့်ရဦးဇင်းကအေးကြောက်တယ်အေးကြောက်တယ်ဆိုတာစီးဖောက်တယ်စီးဖောက်လို့စီးသွားပြီဆိုရင်ဒီဘုရားမြင်တာလောက်ကုန်လို့လေအဲ့လိုက်တော့အေးပြီးစိတ်ဆွဲလာပြီဆိုရင်အလိုလိုစီးရပေါ့ပေါ့အဲ့တော့ဦးဇင်းလင်းခွင်းမှနေရတဲ့ဒုက္ခအေးနေရမယ်သူတို့တွေနဲ့ထိုင်ဟိုတန်းစီအရာဒီဦးဇင်းစီးရဲ့ဦးဇင်းတို့ယဟန်ယဟန်လို့နေကျင်တာလူတွေနဲ့ရောပြီးတော့ထိုင်လိုက်တန်းစီလိုက်ခုနရက်ခိုင်းလိုက်ဒီနာချင်းလေးဟိုစန်းလိုက်ဒီစန်းအရာဒီဦးဇင်းတို့မကြိုက်ဘူးမကြိုက်တော့တော်တော်ကိုမသွားချင်အဲ့ကြရတဲ့အခုဒင်းဝင်းနေရမယ့်အေးချင်းလင်းပေါ်နေရမယ့်အေးချင်းနဲ့စီးမဲ့ကြာချင်းတွက်လိုက်တော့ဒီမှာလဲအေးပြီဆိုတော့အာတော့အသက်မှပြန်ပါပါလားမလားတော့ကဲတော့မထူးပါဘူးမသွားဘူးလို့လုပ်ပြီးတာဒီကြတဲ့တကားတော့တကားတယောက်ကဘဲခင်ကတ်တာအဲ့ဒါဘဲခင်စားတာဝင်းရဖောက်စီးဖောက်တာကအေးပါပြီတကားတဲ့သူကအဲ့လိုဖောက်ပြီဆိုရင်ခဏလေးနဲ့ချုံကြပါကြွကြောတွေပါကြာမလုံနိုင်ဘူးအဲ့တော့ဦးဇင်းကကြွမယ်ဆိုပြီးတော့တကားပြန်အာတင်းပြီးတော့ကြွပါနောက်တော့ဗာသတိရတယ်အကြောင်းလူတော့ရှိနေမယ်ဦးဇင်းကြွားရင်တော့အကြောင်းလူရှိအကြောင်းမထူးဝင်တော့မကြွားအကြောင်းပေါ်လာပြီဆိုရင်အဲ့ဒါဦးဇင်းမေ့ပါရင်အဲ့ဒီအကြောင်းပြရတော့အဲ့ဒီမှာမမေ့ရင်ဦးဇင်းကငိုရက်တွက်ပြီးသားလာမှာမဟုတ်ဘူးဘသူ့ကိုမုန်းလို့မလင်းလို့မဟုတ်ဘူးဦးဇင်းကလာမင်းနစ်ကိုစကားမွေးဆက်ချောက်ပေါ်ရှိတရားပွဲတွေကလည်းရှိသေးရဲ့ဆိုဦးဇင်းကတော်တော်လေးယာရီဥဒုတွေနဲ့မိမဒုက္ခတွေခံတရားဟောပြီဆိုလဲຫນွေပဲကြီးအောက်ကချွေးတွေထွက်အေးရပါအပြင်းအမီးရထုတ်
အဘွားအမြင်အဘွားအထက်ချွေးဒီနဲ့အေးပါအဲ့ဒီဒုက္ခတွေလည်းခံဆိုတော့လာမဲ့လူကြီးလာမဲ့တစ်နှစ်လုံးကခီးပေါက်ဖို့အတွက်အသက်မွေးရမယ်ဒါပဲနဲ့မထူးဘူးလေမွေးမွေးမွေးလောလောဆယ်တော့သွားမှာပဲဆိုပြီးလေကြွားလာတယ်ဒါပဲနဲ့ဥစဉ်ကစိုးရင်နိုင်ငံခြားတရားသွားပြမှာဆိုရင်ဘာလို့ဆိုရင်လဲဆိုတော့နိုင်ငံခြားသွားတယ်ဆိုတော့သူကနိုင်ငံကြီးသားစိတ်ဓာတ်ကြီးပေါ့ခင်ဗျားတို့ဗိုလ်စိတ်ပေါ့နေတာပေါ့လားသိပါအောင်ဗိုလ်စိတ်ပေါ့တာတွေတွေ့ဘူးလေတချို့မြန်မာတွေကမြန်မာချင်းတော့ပြန်စကားမပြောတဲ့မြန်မာတွေတွေ့တယ်အဲလိုပေါ့လေနောက်တစ်ခါမြန်မာချင်းပညာတတ်တဲ့မြန်မာနဲ့ရပူကြီးနဲ့ပြဿနာတဲ့အစိမ်းနှံကွယ်ပညာတတ်တဲ့မြန်မာတွေကြတော့ပညာတွေရတတ်တော့ဒီမှာဗမာပြည်တဲ့ဆိုင်မခံစားဘူးတဲ့စီးစိမ်တွေခံစားနေတော့မန်တက်ပြီးနှထင်သွေးတက်နှထင်သွေးတက်ဆိုတော့မာနဲ့နဲ့ခေါ်တယ်အခုလိုတကယ်တရားကြည့်ရမယ့်အခါကျတော့သူတို့ကတကယ်မလုပ်ချင်တော့ဘာလို့ဆိုတော့ဒီမှာအေးစီးနဲ့ဇိမ်ခတ်နေတာတရားဆိုတာဇိမ်ခတ်လို့ရတယ်အဲ့တော့ဇင်ခတ်လို့ဇင်ခတ်နေတဲ့ပုံပုံတွေကိုဇင်ခတ်လို့မရတဲ့တရားသွားပြတော့ငါတော့ပါပြီအဲ့ဒါတွေတွေးလာတာနော်တကယ်တမ်းကြတော့တရားကျင့်နေဆိုတာယောဂီတို့ပြီးဖို့မနေဘူးကိုယ်ဒီဥဒ္ဓမပါရဂုဆိုရင် BBME သာသနာ့ဟိုရင်အမိဆိုင်ထေရဝါဒတက္ကသိုလ်ဝိပဿနာယာနိကပဋိကငငယ်ငါဒီတရားပြနေတကူအဲဥဒိရှိတရားလာကျင်တော့နှစ်စခန်းကျင်တာနားမလည်ဘူးကဲသူလိုပုဂ္ဂိုလ်နားမလည်ဆိုကျန်တဲ့ပုဂ္ဂိုလ်လို့နားလည်တော့အဲ့ဒီဂျာရဲရပဲဥဒိလိုတွန်းဆိုရတကယ်တမ်းကျတော့နားလည်ဖို့မလိမ့်ယောဂီတို့မဆိုထားနဲ့စာတတ်ပြီးတတ်တဲ့ဆရာတို့ဤတော့နားလည်ခက်တယ်နော်အဲ့ဒါကြောင့်မလို့အဖြေကတော့ခက်သလားဆိုတော့လည်းမခက်ဘူးဘာခက်တာလဲလို့မေးရင်ဆရာညွန်ကြားတဲ့အတိုင်းလိုက်နာအာထုတ်ဖို့ခက်တယ်တရားကမခက်ဘူးဆရာညွန်ကြားတဲ့အတိုင်းကိုသိပါလေနဲ့သိသိကြီးနဲ့ခွတ်မောက်တာအဲ့ဒါရေထရအခက်ဆုံးပဲခွတ်ပေါက်တာပြန်ပါလို့ရသေးရင်မောက်တာဘာမှလုပ်လို့မရတော့အဲ့ဒါမျိုးလေးများဒီချက်ပါမြန်ပါလိမ့်လားပါသလားပါသလားပါဘုရားပြဿနာကပြောစကားမောကြသိမှာအခုနေကဘုံကြီးနေကတော့လေပြီးဖြောင်းနေတာတကယ်နေရာလဲကြောက်ခွတ်မောက်တာတွေ့ပြီဘုန်းကြီးပြောတာမလို့ရှင်တော့နားတယ်ကြားတယ်ဘလူဖြစ်တယ်ညာလို့ဖြစ်တယ်ပေါ့ဈေးစိတ်ပြီးမျိုးအဲ့တော့ဦးစင်းတို့အဲ့ဒါတွေစိုးရင်တကယ်တမ်းကြတော့တဲ့ဦးစင်းကယောဂီတို့အားလုံးကိုဘယ်လိုပဲဖြစ်ဖြစ်ဦးစင်းကနာမည်ကြီးကျင်တာမပေါ့ခုံယူကျင်တာလည်းမပေါ့နေရာလူကျင်တာလည်းမပေါ့ငွေလည်းမလိုလူလည်းမလိုမြင့်တာတော့ကြီးတယ်သို့သောတရားနဲ့တူအောင်ကျင့်မှရတယ်တရားကိုတရားနဲ့တူအောင်ကျင့်မှဒကာတို့ကိုရင်ဒေါ်လာတရားနာတန်တဲ့ပစ္စည်းဆိုင်ရာတရားတန်တို့ရေးထားတာ80လောက်ပဲလို့ရပါမယ်မရဘူး80လောက်ပဲဆံမယ်တရားလည်းပဲဆံမယ်ဒါပဲမပြည့်ဘူးအခုလည်းဒီလိုပဲယောဂီတို့တန်ရာကိုအယောစားပြီးနိုင်မယ်ဝယ်နိုင်မယ်ဆိုရင်ရတယ်ဦးစင်းတို့ဘက်ကအာမခံမလားဦးစင်းအာမမခံနိုင်နဲ့မသိတဲ့နော်အငှားနဲ့ကော်ပီလုပ်တဲ့ဝေါ်ဟာရတွေအခြေအနေဥစဉ်မှမရှိဘူးအငှားပြောအဖျားဟောဒေသနာတော့မပါဘူးဒီအငှားနဲ့ဟောတာအငှားနဲ့ပြောတာအငှားနဲ့ပြတာမျိုးအဲ့ဒါမျိုးမလုပ်ဘူးကိုသိကိုလောက်အောင်ယုံပြီးတော့အရိယာနေမှာဒီလူဒုက္ခကြီးခံမတရားရတာလားဆိုတဲ့အထိဥစဉ်နဲ့ရောက်ခဲ့တာနောက်ဆုံးကြတော့ဒုက္ခတရားဆိုတာဒုက္ခခံရတာမဟုတ်ဘူးဒုက္ခမှလွတ်ကြောင်းပြတာဒါပေမဲ့ဘာဖြစ်လို့ပြင်းပြင်းထန်ထန်စကားပြောလဲဆိုတော့အဲ့တရားနေမဟုတ်ဘူးမတရားတဲ့နေမှာပြောတာတရားဆိုတဲ့သဘောကချမ်းသာခြင်းလို့တရားရှာတာချမ်းသာတဲ့ခြင်းလူတွေကဆင်းရဲတဲ့အလုပ်ကိုလုပ်တယ်လူတွေကဆင်းရဲတဲ့ဒုက္ခရောက်တဲ့နေမှာနေတယ်ဆင်းရဲတဲ့ဒုက္ခနဲ့အလုတ်ကိုလုတ်တယ်။ဆင်းရဲတဲ့ဒုက္ခနဲ့ကင်းမီမနေတတ်ဘူး။ကိုယ့်ရဲ့မွေးလျော်မှုကဒုက္ခထဲမှာနေနေတယ်။ခင်ဗျားတို့ဒုက္ခထဲမှာနေခြင်းလားမနေခြင်းလား?
ေးခြင်းအကုန်ကုန်တော့စရတဲ့လိမ့်ပြီဟောဒီမှာနေရတာရန်ကုန်ကိုယ်နိုင်ငံကိုသတိမရဘူးလားမရောက်တော့ဆင်းရဲလားချမ်းသာအဲအဲ့ဒါဒုက္ခနဲ့နေရလीဒုက္ခနဲ့နေတာပေးတယ်ပြီသူများနိုင်ငံမှာနေရတာကိုယ်နိုင်ငံလို့ပျော်ရွှင်ရလားမပျော်တော့ဆင်းရဲလားချမ်းသာလားဒါပဲနဲ့နေတာပဲမပြီးတာတော့ပန်းပန်လေးပဲပေးနေတာအဲ့ဒုက္ခနဲ့နေတာအခုအာယုံကာမဂုဏ်နဲ့ဆက်ဆံတော့ဆင်းရဲလားချမ်းသာလားစင်းရည်ခမရုနေတိုင်းရင်းအခုဒီမှာလာတဲ့နောက်အိမ်တော်နေပြုတဲ့သားတွေသမီးတွေရတာသားဒုက္ခသမီးဒုက္ခနော်ပညာသင်ရတဲ့ဒုက္ခငွေရှာတဲ့ဒုက္ခအဲ့ဒုက္ခတွေမရဘူးလားအဲ့ဒုက္ခရတာစင်းရည်လားချမ်းသာလားတိုင်းခမရုကကချမ်းသာတဲ့နေရာနေလားစင်းရည်နေရာခမရုရဲ့အလေးခမရုရဲ့ဘဝနေနည်းကနေပြောတာမဟုတ်ဘူးနော်သဘောပြောတာနည်းနည်းလေးပါမှာပေါ့ဗျာသဘောလေးပါပါခင်ဗျားတို့ရဲ့ဘဝနေနည်းကဒုက္ခကိုကြိုက်ပြီးနေရတယ်ဒုက္ခနဲ့ဖက်နေခြင်းနဲ့ဒုက္ခနဲ့မခွာနိုင်ဘူးဟုတ်ရဲ့လားအေးဒုက္ခကိုမလွတ်ချင်ဘူးတဲ့အာတပည့်တို့အိမ်တော်နေကြတော့အရင်တော့မသိလို့ပါဗျာကျုပ်တို့ဘုန်းကြီးဆိုတော့ပြောခံတယ်တိတော့လည်းမလွတ်ဘူးတကယ်လည်းအိမ်တော်နေတဲ့ကြောင့်တပည့်တို့အရင်တော့အသိကြရင်ဒီလိုမနေပါဘူးဗျာတရားတည်ကြည့်ပါလေဗျာအခုတော့နော်ဟိုကြောင့်ဒီကြောင့်မပြောဘူးလားပြောတယ်မသိကတော့လည်းမသိလို့သိကျင်တာဗျသိကျင်တော့လည်းဒုက္ခနဲ့ကြိမ်ပေါက်ပဲအဲဒီလိုကြိမ်ပါအကြောင်းပြတယ်အဲ့ဒါခမရုရဲ့ဘဝနေနည်းပဲဟုတ်ပြီနော်ကိုယ့်ရဲ့ဘဝနေနည်းကဒုက္ခကိုမလွတ်ချင်ဘူးဒုက္ခကိုလွတ်ပါရဲ့ဆိုတော့ဒုက္ခမလွတ်တဲ့အကြောင်းနေတင်ပြကဲယောဂီတို့သာသနာ့ဘုံတက်ပြီးငြိမ်းချမ်းတဲ့နေရာနေနိုင်ရဲ့လားဒါမနေနိုင်တော့ငြိမ်းချမ်းတဲ့နေရာမနေနိုင်တော့ဘယ်နေမှနေလဲလွတ်နိုင်ရဲ့လားအဲ့ဒါကဘာခင်ဗျားတို့ရဲ့ဘဝနေနေဟုတ်ပြီနော်ဘဝဒုက္ခကြီးကိုခင်ဗျားတို့ဖက်ပြီးနေတယ်ဒုက္ခလွတ်ပြီးမနေခြင်းဘူးဒုက္ခနဲ့နေရမှာဒါမှမဟုတ်ခင်ဗျားတို့မြင်နေတာကြည်နေတာဒုက္ခကိုင်ဖက်ထားတာကဒုက္ခအဲ့လိုဖြစ်အဲ့ဒါကိုပြန်သိရမှာတရားဆိုတာတသက်ကြီးမဟုတ်ဘူးကိုဒုက္ခနဲ့ကြီးမှာဒုက္ခနဲ့အယောင်ပြပြီးတော့ဒုက္ခနဲ့အယောစားပြီးနေရတာအဲ့ဒီဒုက္ခထဲမှာနေပြီးနေရတာကိုတို့ကပြောတယ်တို့ကအမေရိကန်ရောက်နိုင်ပြီအမေရိကန်တော့နေနိုင်တာအမေရိကန်မှာတော့ဘာကြီးဘယ်ရာလူကြီးငွေဘလောက်ဒေါ်လာဘလောက်ဝင်တာနဲ့အဲ့လိုမပြောကြဘူးလားပြောတယ်တကယ်တမ်းရတာဘာရလဲဒုက္ခရတိုင်းဒုက္ခရနေတယ်ဟိရနေပြီးတော့လှမ်းဖုံးစက်တယ်တို့အမေရိကန်နိုင်ငံမှာဒုက္ခရောက်နေတယ်လို့လှမ်းဖုံးစက်တယ်လို့ရှိလားမရှိဘူးဖြစ်ပုံကခင်ဗျားတို့ဘဝနေနည်းအာယုံပြုနည်းဆက်ဆံနည်းတွေကဒုက္ခနေပဲမှာဒုက္ခလို့မမြင်ကြဘဲနဲ့ဒုက္ခကိုဒုက္ခနဲ့အစာခဏအစာဖုံးပြီးတော့ဒုက္ခကိုပဲပြောနေကြတယ်ဒုက္ခကိုပဲကြည်ကြည်နေကြတယ်ဒုက္ခနဲ့ပဲပေါင်းသိပြီးနေရတယ်တကယ်တမ်းကြနေတာကဒုက္ခဖော်မပြဘူးတဲ့ဖော်မထုတ်ဘူးတဲ့မြုံပြီးတော့ခံစားနေခင်ဗျားတို့တနုံလုံးနဲ့မခံစားဘူးလားစဉ်းရဲနေဒါပေမဲ့အဲ့ဒီဆင်းရဲတာကိုတည်ငါဒုက္ခနဲ့ဖုံးဖုံးပြီးတော့အဲ့လိုတနေ့တနေ့နေနေကြတာခမရုရဲ့ဘဝနေနည်းပဲတရားကဒုက္ခမှလွတ်တာဆိုတော့ခမရုကဒုက္ခမလွတ်ချင်ဘူးဆိုတော့စัญญပတိဖြစ်မနေဘူးလားအဲအဲ့ဒါပြဿနာအရေးစားအဲ့တော့တရားဆိုတာခမရုဒီမှာကလည်းစဉ်စဉ်တင်းဝိုင်းလို့စုံနေပေါ့ဘာပြူယူရိယတာအများကြီးပါများလဲဆိုဆရာလေးများထားတယ်။နော်ဆရာလေးများထားတော့ကျတို့ကအပြစ်ပြောတာမဟုတ်လေဆရာများတော့စနစ်ဒီအကျင့်နေပါလာ။အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးကတရားတော့ရှာပါလေ။အဲ့တရားတက်ရှာတော့တရားဆိုတာချမ်းသာတယ်ထင်ပြီးတက်ရှာ။အဲ့လိုချမ်းသာတယ်ပြီးတက်ရှာတဲ့အခါကျတော့မချမ်းသာလာတဲ့အခါကျတော့ချမ်းသာအောင်မွေးနေကြတယ်ဘဝရဲ့ငါ့ကိုသဘာဝနေနည်းကိုမစွန့်တော့ဘူးယောဂီတို့တရားထိုင်တဲ့ဝိညာဉ်ပြင်းထန်နေတက်လာတဲ့အခါကျတော့မစင်းရဲဘူးလားစင်းရဲတာကိုဒီတိုင်းဆက်ပြီးရှုသလားပြင်ပေးလားပြင်ပေးတော့ချမ်းသာလားစင်းရဲလားဩအခမရတို့ရဲ့ဘဝနေနည်းကငါ့ကိုနည်းကိုမလွတ်ဘူးလောကမှာလည်းဒုက္ခကိုဒုက္ခနဲ့ဖုံးပြီးတော့ဒ
တဒုက္ခလားတခါဖုံးတဒုက္ခလားတခါဖုံးဟိုဒုက္ခဟိုဖုံးယုံသွားတယ်ဒုက္ခဖုံးဘယ်နဲ့ဇောထားတယ်ဒုက္ခတွေဖုံးနော်ကိုယ့်ဘောက်ကိုယ်ဆရာစားတဲ့ဒုက္ခတွေကိုယ်သွားတဲ့ဒုက္ခတွေဖုံးလမ်းသွားတော့လဲဟိုမှာကားတိုက်မှဒုက္ခတွေကားတိုက်မှကြောက်လို့ဒုက္ခတွေဖုံးရဲဖမ်းမှကြောက်လို့ဒုက္ခတွေဖုံးဒုက္ခนี่အတိအသေးသေးွားတာတဲ့သေးွားပြီးတော့ရတဲ့ဒုက္ခကိုဒုက္ခဒုက္ခနဲ့ခဏခဏအစားထိုးမပြောဘူးလားထိုးကဘိုက်စားတော့ရင်ဘာနဲ့အစားထိုးလဲဘိုက်စားတော့စင်းလားချမ်းသာလားစင်းတော့ဗာနဲ့အစားထိုးတယ်စားရတယ်ဟာစားလို့ကောင်းလိုက်တာဒီမှာတို့ဘလို့ချက်စားတာဘလို့ချက်စားရင်ကောင်းမယ်ဆိုပြီးဒုက္ခနဲ့မဖုံးဘူးလားဖုံးတယ်တရားထိုင်လို့လည်းဒုက္ခပေါ်တော့ဒုက္ခနဲ့ဖုံးတယ်ဆိုတော့ငကိုအကြီးကြီးငကိုအလေးငကိုနေနည်းနေမစွန့်ဘူးစွန့်မှာဆိုတော့မစွန့်ညင်ဘူးတဲ့စွန့်ရဲပါလားလင်းဆွဲဆိုတာရှိရတယ်ခင်ဗျားတို့လောကမှာညအစာရှာပြီးတော့နေကညတော့ညောင်မီးကြီးနဲ့အပိင်းကြီးမှတလောင်းကြီးနဲ့ဆွဲထားတယ်မတွေ့ဘူးလားတွေ့မတွေ့ဘူးတွေ့ရှိသေးလားလင်းလို့ဆိုလင်းဆွဲဆိုအပိင်းကြီးနဲ့ gain တကားကားနဲ့လေတလောင်းကြီးတွေဆွဲပြီးတော့လင်းတို့လင်းဆွဲတို့အဲ့လို gain ကိုအပင်မခံပြီးခင်ဗျားတို့ဆွဲနိုင်ပါ့မလားဒါရင်သူရဲ့ဘဝအနေနဲ့အဲ့လိုဒုက္ခကြီးထမ်းပြီးတော့ဒုက္ခကိုထမ်းပြီးဆွဲထားရတဲ့ဘဝအနေနဲ့သူရဲ့နေသူတို့အဲ့လိုနေမှကြိုက်တာခန္ဓာကိုဒီပြင်းငက်တွေကဂိုင်းမော်နားတယ်အဲ့လင်းဆွဲတွေကဂိုင်းလိုအပေါ်ထားယူသူကအောက်ကမနေဘူးလားအေးဆွဲနေတော့ကြာကြီးနေဆွဲရတယ်မပင်မန်းဘူးလားဒါပေမဲ့သူတို့ကအဲ့လိုပင်မန်းပြီးတော့ခန္ဓာဝင်လူကြီးကိုတန်းလန်းကြီးဆွဲပြီးတော့ပင်မန်းခံထားရတာမှသူတို့ကကြိုက်တာဒုက္ခတော့မခံဘူးလားဒါအဲ့ဒုက္ခကိုသူတို့ကြိုက်လည်းမကြိုက်ဘူးလားကြိုက်တယ်အကမြလည်းလင်းဆွဲနေပဲဒုက္ခကြီးဆွဲဆွဲပြီးတော့အဲ့ဒုက္ခနဲ့ပေါင်းပြီးနေရတာကိုပဲသူကကြိုက်တာပါဒုက္ခနဲ့ပေါင်းပြီးတော့ကြိုက်နေပုဂ္ဂိုလ်ကျတော့ဒုက္ခမှလုံချောင်ပြရတယ်နည်းနည်းပြဿနာတက်တယ်နော်အဲ့တော့ခင်ဗျားတို့ကလည်းဒုက္ခတရားဆိုတော့ယောဂီတို့သတိကြမှတ်တာအများအားဖြင့်အခုလိုဆရာရှိမှငုတ်တုတ်ထိုင်ပြီးတော့မျက်လုံးမိတ်ပြီးထိုင်ရမှအာသာပြည်တာအဲ့ဒါမှတရားကျင့်တယ်အဲ့ဒါတရားထိုင်တယ်တရားအားထုတ်တယ်တရားလို့လုံနေတယ်လို့အဲ့ဒီလိုသတ်မှတ်ကြရင်တကယ်တမ်းကျတော့ယောဂီတို့ဦးဇင်းတို့ဒီမှာအကုန်သင်သွားမှာတရားဆိုတာငုတ်တုတ်ထိုင်မှထားမှမျက်လုံးမိတ်မှမဟုတ်မျက်လုံးမိတ်တော့တရားမျက်လုံးဖွင့်တော့မတရားတာမျိုးမဟုတ်ဘူးဒါကနည်းနည်းလျှော့ဒါအောင်လျှော့ဘောဘူးရှော့ရှော့အဲ့လိုရှော့ပါမှာသူများကြားဘောဘူးဒါကိုကြာကြာနေလို့ဒီအောက်ကဆွဲတာဟာမိတင် US ကနေချောင်းမှာ US ကလည်းကောင်းမလားအောင်မင်း China နဲ့ဘာမှမတူအဲ့တော့လောကတရားရှာတယ်ဆိုတာယောဂီတို့သင်ကြမှတ်ရနော်ဦးဇင်းတို့ဒီကဒါကိန်းသေးတွေဟောသွားမှာကိန်းသေးဆိုတဲ့ဝါရညွန်ကြားချက်တွေဦးဇင်းတို့ဒီစခန်းမှာဟောသွားမှာယောဂီတို့ ਨੇ သင်တော်တဲ့ယောဂီတို့သုံးဆောင်အပ်တဲ့ယောဂီတို့ ਨੇ ဒါသင်တော်တဲ့အဲ့ဒီကိစ္စတွေအဲ့ဒီနေရာနေဦးဇင်းတို့လုံပြီးမဟုတ်ဘူးမပြောင်းယောဂီတို့ ਨੇ သင်တော်တဲ့နေရာနေပြတရားဆိုတာတတ်တက်ကြီးမဟုတ်ဘူးတဲ့လောကတရားလောကုတ်တရားတရားဆိုတဲ့လောကုတ်တရားတရားဆိုတဲ့ဝိပဿနာတရားနိဗ္ဗာန်ရောက်ကြောင်းတရားလောကီဆိုတာဖြစ်လိုက်ပြက်လိုက်နဲ့ကျင်လည်နေတဲ့တရားအဲ့ဒီနေရာနေပြီးတော့လောကလွန်မြောက်တဲ့နိဗ္ဗာန်ကိုသွားလို့တဲ့အကျင့်ရောက်တဲ့အကျင့်ဆိုတာတဲ့ကာရမတွေအခုဒီကနေပြီးတော့ရန်ကုန်ကနေပြီးတော့အမေရိကန်လာခဲ့နေဆိုတော့ဘာကိုခွာခဲ့ရလဲအဲ့ဒီမဟုတ်ဘူးဟမ်တဝီဝီနဲ့မမှုန်းနေဘူးအဲ့ပိတ်လေပါပိတ်ဟမ်ရေစက်ဖွင့်လားအဲ့လဲအဲ့လိုလားဟမ်အဲ့လိုရှိရင်မီးပုံမလေးနေခုပဲပြောနေဒုက္ခမခံနိုင်ဘူးတို့လားဒီမခံနိုင်ဘူးအဲ့ဒါပဲအဲ့ဒီအနေစာ
ဥစဉ်အခုဟောမှလည်းအဲ့ဒါကိုဟောမှလောကမှာလွန်မြောက်တဲ့တရားလောကဆိုတာဒုက္ခသစ္စာလောကမှာနေတဲ့ပုဂ္ဂိုလ်ကဒုက္ခပဲရှိတယ်ထိုဒုက္ခတိုးအောင်ရှာတဲ့တဏှာပဲရှိတယ်လောကဆိုတာဒုက္ခလောကမှာလွန်မြောက်တယ်ဆိုတာဘာလွန်မြောက်တာလဲဒုက္ခမှာလွန်မြောက်တာဒုက္ခနယ်ကြီးမှာလွန်မြောက်တဲ့လောကုတ္တရာဆိုတဲ့နိဗ္ဗာန်ကိုသွားလို့တဲ့ပုဂ္ဂိုလ်ကြီးဒုက္ခကိုမှမလွန်မြောက်ဖဲနဲ့ဒုက္ခကိုမှမခွာဖဲနဲ့မစွန့်ဖဲနဲ့ရောက်ပါမလားရောက်ပြီးတော့ခုရန်ကုန်ကိုမြန်မာနိုင်ငံကနေပြီးတော့ဒီလိုလာတယ်ဆိုတာဒီကငွေလိုချင်တော့ကိုနိုင်ငံကြီးကိုမခွာခဲ့ရဘူးလားမခွာဖဲနဲ့ရွေးစီရောက်ပါမလားမရဘူးအခုလည်းဒီလိုပဲတဲ့တရားထိုင်နေဆိုတာလောကမှလွန်မြောက်တဲ့တရားလောကမှခွာတဲ့တရားတရားဆိုတာလောကမှာခွာတာတတ်တတ်ကြီးမဟုတ်ဘူးလောကမှာဘာဖြစ်လို့ခွာတာလဲလို့ဘင်းမြန်မာနိုင်ငံနေရွက်စေတာဒါမြန်မာနိုင်ငံမှာလှုပ်ရှားရင်တစ်လမှာ2သိန်း3သိန်းရမယ်ဒီလာတဲ့အခါကျတော့သိန်း4 50ရတယ်ဆိုတော့နော်2သိန်း3သိန်းကိုစွန့်ခဲ့ရတာပေါ့သိန်း4 50ရဖို့ခွဲခွာခဲ့ရတယ်အခုလဲဒီလိုပဲတဲ့တရားဆိုတာလောကကိုခွာပြီးတော့မှလောကမှာခွာသွားပြီးတော့လောကုတ္တရာရောက်ကြောင်းအလုတ်ကိုတရားရှာတယ်တရားအားထုတ်တယ်မှတ်ထားနော်လောကမှာလွန်မြောက်တဲ့လောကုတ္တရာကိုခေါ်ရှုတယ်ဆိုတာလောကကိုခွာတဲ့အလုတ်လောကကဘာသစ္စာလဲနိဗ္ဗာန်သည်ဒုက္ခနိရောဓသစ္စာချမ်းသာခြင်းလို့တရားရှာတာမဟုတ်ဘူးလားဒါပေမဲ့ယောဂီတို့ကဘယ်နေမှာနေလဲဒုက္ခထဲမှာနေအဲ့ဒုက္ခနဲ့တည်းမှာဒုက္ခလို့မမြင်ဘဲနဲ့ဒုက္ခလို့ကြောင်းရောက်ပါမလားမရောက်ဘူးသိကြမှတ်ထားနော်တရားဆိုတာတတ်တတ်ကြီးမဟုတ်ဘူးကိုယ့်ရဲ့ဒုက္ခဒုက္ခကိုဒုက္ခလို့မသိဘဲနဲ့ဒုက္ခတော့မလွတ်နိုင်ဘူးနိဗ္ဗာန်လည်းသွားကျင်နေသလိုရပါမလားအဲ့တော့ဘာလို့ရမှာလဲကိုယ်နေတဲ့ဘဝဟာဒုက္ခနေကြီးပါလားလို့အဲ့လိုသိသိနေတာကြည်ကြည်နေတာကိုဒုက္ခကိုအပြည့်မြင်တော့ဒုက္ခကိုလူကျင်သေးလားအဲ့ဒါကလောကုတ္တရာသွားနေတယ်အရှင်လို့ခေါ်တယ်လောကကိုအပြည့်မြင်နေတာလောကကိုအပြည့်မြင်တော့လောကကိုလူကျင်သေးလားအဲ့ဒါကိုလောကကိုအပြည့်မြင်နေကြသည်ဘယ်လဲလောကမှာလွတ်ကြောင်းကိုသွားနေတာလို့ခေါ်တယ်ယောဂီတို့မှတ်မိလားမှန်ပါဘူးဒါရင်လောကကိုဘယ်လိုအပြည့်မြင်မလဲအဲ့ဒါကိုကြည့်ကြမယ်အဲ့လိုကြည်နေတာကိုတရားရှာနေတဲ့တရားအထုတ်တယ်လို့ခေါ်တယ်တဲ့ငုတ်တုတ်ကြည့်ထိုင်ပြီးမျက်လုံးမိမ့်မှမဟုတ်ပါဘူးအဲ့တော့ဥစဉ်ယောဂီတို့မွေးရရနေပြီးတော့အမိဝန်တွေကထွက်လာတော့ဒီခန္ဓာဒီဘဝဒီလောကဘာလဲလို့ဆန်းစစ်တာဆန်းစစ်တော့အမိဝန်တွေကကျွန့်လာတယ်အပြင်ကျတော့တဝါဝါနဲ့မငုံဘူးလားစင်းရဲလို့ငုံရလားချမ်းသာလို့ငုံရလားဒါရင်ဘာဖြစ်လို့စင်းရဲတာလဲခန္ဓာရလို့ဒီခန္ဓာမရရင်ဆင်းရဲမှုရပါမလားအဲ့ဒီခန္ဓာရလာတာဆင်းရဲမှုရလာတာပါလားဒုက္ခခန္ဓာရနေတာဒီဒုက္ခရနေပါလားဘဝရခန္ဓာရခန္ဓာရဒုက္ခရတယ်ဘဝရတဲ့ဆိုတာဒုက္ခရနေတာပါပဲဒုက္ခရနေတာလို့သိရင်ဒုက္ခကိုလူချင်းဦးမလားအေးဒုက္ခရနေတာမသိဘဲနဲ့ဒုက္ခလိုက်ရှာနေရတော့ဘယ်တော့မှတရားမရအေးနေရတယ်ငြိမ်းနေရတယ်ကြီးနေရတယ်လားအဲ့ဒါတွေသွားရှာနေတရားမရဘူးဟုတ်ပြီနော်ကိုဒီခန္ဓာကြီးကိုဒုက္ခဒီဘဝကိုဒုက္ခအဲ့ဒီဒုက္ခလို့မသိဘဲနဲ့ဒီခန္ဓာကိုအပြည့်မမြင်ဘဲနဲ့နိဗ္ဗာန်ကိုလူချင်းလို့သွားလို့ရပါမလားအေးအဲ့ဒါကိုနားလဲပါငုတ်တုတ်ကြီးထိုင်တာပါလားကုနာမျိုးလုံးမိထားတာပါလားအေးအဲ့ဒါဒီနားလဲဘူးလို့နှိုးချင်ဓမ္မောင်နဲ့ရောက်မှတရားထိုင်မှဖျားစဉ်ရှိရောက်မှတရားဖြစ်နေတာအဲ့ဒီဟိုဘက်ကျတော့မတရားတော့ဖြစ်နေအဲ့တော့ဘဝကိုဆန်းစစ်တိတ်တယ်မိမိဘဝခန္ဓာကြီးရတာဘာကြောင့်ရတာလဲဤတယ်ခင်ဗျားတို့ကချမ်းသာလို့ပဲကြောက်ကြတော့စင်းရင်ကဲရပါတယ်နင်းတော့စီးတာတားလည်းမလုပ်ဘူးကြောက်ကဤတယ်ဆိုရင်လန့်တားကြီးတော့မဖွင့်ဖွင့်လို့ဖွင့်တာအဲ့ဒါပဲဘောဒုက္ခကြောင့်အဲ့ဒါပြဿနာခန္ဓာတော်များရင်ဒီလိုတကားဖွင့်လိုက်ပွေးလိုက်မရှိဘူးအဲ့ခန္ဓာပဲဒီခန္ဓာကိုအပြည့်မမြင်တာအရိယာနေပြီးတော့ခန္ဓာရတော့ဒုက္ခရအစာရင်ကအစာမရှိတော့ဖောက်ပြန်တယ်
အစာရင်အစာမရှိတော့ဖောက်ပြန်တော့အမေကဖောက်ပြန်ခိုင်းတယ်လားကိုယ့်ဘောက်ကိုဖောက်ပြန်တာခန္ဓာကဖောက်ပြန်တာလားအဲငါခန္ဓာပဲငါပဲငါသဘောပဲမဖောက်ပြန်လေလို့တားဆီးလို့ရတယ်အဲလို့ဆိုဖောက်ပြန်တဲ့ခန္ဓာကြီးကအတ္တသဘောလားအနတ္တသဘောလားဒီပြင်အနတ္တပဲသွားချအောင်မယ်အနတ္တမျိုးလုံးမိပြီးပဲသွားချအောင်မယ်မိတော့အနတ္တလို့လည်းဘုန်းတော်အတ္တကြီးဖြစ်နေတော့မှားမနေဘူးလားအဲအတ္တလေးနားလေးမလို့အဲ့ဒီနေရာအဲ့ဒီတရားကိုပဲရှုကြပါဦးတဲ့အဲ့ဒါကိုပဲပွားကြပါဦးလို့ဆိုလိုပါတယ်အာရကခမည်းတော်သားနဲ့မြားနဲ့ဇီးပွားနဲ့နေရင်းနဲ့ရှုလို့ရတဲ့တရားခန္ဓာယနာဓာတ်သစ္စာဆိုတော့ဗဇက်ကပြောတာတွေးဖို့မလွယ်ဘူးခမည်းတော်လည်းမတွေးနိုင်ဘူးခုနခန္ဓာအနာဓာတ်သစ္စာဆိုပရမောရင်ပရမထတရားတွေဆိုတော့သားနဲ့မြားနဲ့ဇီးပွားရှာတဲ့ပုံကိုယ်တွေမရောက်နိုင်ဘူးမမြင်နိုင်ဘူးဒါရင်ဘုန်းကြီးကတော့ဟောမယ်ပြောမယ်ပြမယ်ဘောဒါပဲပြမှာဘူးခမည်းတော်ကဒါနာမှာပဲပြီးလဲပြီးတော့ငါကိုကြီးနဲ့ထွက်သွားတာပဲကိုနာခဲ့တဲ့တရားတွေနဲ့ငါကိုင်းနေဆွဲသွားနေဆန်းကြီးမကြီးဖြစ်မနေဘူးလားသိရောသိရဲ့လားအဲ့ဒီလေဘုန်းကြီးလည်းပြန်သွားဤလေကိုလည်းပြန်သွားဤတာအဲ့လိုဖြစ်နေတာနော်အဲ့တော့ဘဝကိုဆန်းဆက်လိုက်တာငါတို့ဘာလုပ်နေတာလဲဘဝကိုဆန်းဆက်တာဆန်းဆက်တဲ့အခါကျတော့ဒီခန္ဓာရဲ့ဇာလံကိုစဆက်တော့ဘဝရတာလားနော်လောင်ကျွမ်းနဲ့စာလောင်ပြီးတော့နှိပ်စက်တဲ့ခန္ဓာတို့ကြီးရပါလားလို့အဲ့ဒီလိုသိပြီးတော့ရက်ဆက်နေတဲ့ခန္ဓာလူကြီးကအစာမကျွေးဘဲနဲ့လေဆင်းရဲလားချမ်းသာလားဆင်းရဲပါဘူးဆင်းရဲအစာတော့ကျွေးပြန်တော့ကျွေးတဲ့အစာနဲ့မတည့်တော့ဖောက်ပြန်တော့ဆင်းရဲလားချမ်းသာလားဆင်းရဲပါဘူးဩဆင်းရဲမှကြောက်လို့အစာကျွေးတယ်ကျွေးတဲ့အစာမတည့်တော့ထပ်ဆင်းရဲတော့ထပ်မကြောက်ပါဘူးလားထပ်ကြောက်ရတယ်ဘာဖြစ်လို့ဒီလိုဆင်းရဲတာဒီခန္ဓာရလို့ဒီခန္ဓာရလို့တဲ့ဒီခန္ဓာကိုငါလို့ဆိုတာပြီးတရားလိုက်ရှာလို့ရပါမလားအေးအဲ့ဒါတရားမဟုတ်ဘူးဒီခန္ဓာရဲ့အနစ်မရှိတဲ့သဘောအပြည့်ရှိတဲ့သဘောတွေကိုရှုပြီးတော့ခန္ဓာရမှုကိုမုံပြီးတော့ဒီခန္ဓာဘာကြောင့်ရတာလဲဆိုအကြောင်းသတ်တာခန္ဓာရဲ့အကျိုးတရားမှမသိဘဲနဲ့အကြောင်းသတ်လို့ရပါမလားမရဘူးတိုင်ကြီးရဲ့ရည်ထည့်တဲ့ဓာတ်တွေပေါ့ဒီနေ့နေပေါင်းကြလားဒီနေ့ကြတော့မိုးလင်းတော့ကြည့်တော့တိုင်ကြီးအောင်မှာရည်ရည်ရွှဲနေတကယ်တည်းသွားကြည့်တော့ရေမရှိတော့ဘာဖြစ်နေကလေးပေါက်နေပေါက်နေတဲ့ဆိုတာနောက်မှသိတာတဲ့ပေါက်ပြီးလို့ယိုကြနေတာကိုကအရင်သိတာအကျိုးကိုအရင်သိလားအကြောင်းကိုအရင်သိလားအကျိုးကိုအရင်သိတာအကျိုးကိုအရင်သိတော့မှအပေါက်ရှာတယ်အပေါက်တွေ့တော့မှအပေါက်ကိုဖားတယ်အဲ့တော့မှအကြောင်းတတ်တယ်အဲ့တော့တရားကြည့်တဲ့ပုဂ္ဂိုလ်အကျိုးကိုအရင်သိပြီးနောက်မှအကြောင်းတတ်မှာတဲ့နော်အကြောင်းကြီးလိုက်တတ်နေလို့ရပါမလားမရဘူးအဲ့ဒါတွေ့ရစသတိဖြစ်သွားမယ်အဲ့တော့အကျိုးဘယ်လိုတတ်တာလဲအကျိုးကိုဘယ်လိုမြင်တယ်လဲလို့ဆိုတော့ခုနခန္ဓာရတယ်ဆိုတာဒုက္ခရတာပဲဒုက္ခဆိုတာအကြောင်းတရားလားအကျိုးတရားလားအကျိုးတရားအကျိုးတရားရဲ့သဘောသဘာဝနော်ဒုက္ခလားဒုက္ခလားအတ္တလားအနတ္တလားအိဋ္ဌလားအိဋ္ဌလားအဲ့ဒီလိုမခွဲပြားသေးဘဲနဲ့အကြောင်းလိုက်တတ်နေလို့ရပါမလားမရဘူးအကျိုးတရားကိုမှမမြင်သေးဘဲနဲ့အကြောင်းကိုမတော့မမြင်ဘူး။အဲ့တော့အကျိုးတရားဒုက္ခသစ္စာနိဗ္ဗာန်လို့ခြင်းဘာမြင်အောင်ကြည့်ရ။ဒုက္ခမြင်အောင်။ဒုက္ခကိုမြင်အောင်ကြည့်နေတာကိုနိဗ္ဗာန်သွားနေတယ်နိဗ္ဗာန်ရောက်နေတယ်နိဗ္ဗာန်ရောက်ကြောင်းအကျင့်ကျင့်နေတယ်လို့ခေါ်တယ်။ဒုက္ခမြင်နေတော့လိုချင်သေးလား။မလိုချင်တော့ဘာဖြစ်လဲစွန့်တာ။လိုချင်တော့ဘာဖြစ်မလဲ။အာသင်္ခါရုပ္ပခါဆိုအဲ့ဒါလုတ်ကျင်တော့မလို့ကျင်တော့မပြုတ်ကျင်တော့ဒီခန္ဓာနဲ့မပေါင်းကျင်တော့မဆက်ဆံကျင်တော့ခန္ဓာရဲ့ဒုက္ခတွေမခံကျင်တော့နောက်တဲ့ခန္ဓာတွေမလို့ကျင်တော့ဆိုပြီးတော့ခန္ဓာရာကြောင်းတွေမစွန့်ဘူးလားအာသင်္ခါရုပ္ပကအာရိညာရောက်ပြီလားမရောက်သေးဘူးလေဒီရက်စီမှာဆိုပြောနေတာခန္ဓာသူပိခါပြင်းနေတယ်အေးအဲ့တော့ခန္ဓာရဲ့ဘဝကိုဇာကြောင်းကြီးတော့အစာကြီးတော့လေဒုက္ခဒီအစာရှာတာရောဒုက္ခမရောက်ဘူးလားนีนีวีวีลีลีป้อป้อเนาะปูปูเอเอญินาออกจาออกจาเนาะกบกูชื่อแต่ลอกระนี่ยินซี้บี้ตึกตีบี้ขันพี่รออะไรเทียะนี่พี่รอปัสสันชาอ่ะอ่ะไอ้รอทุกข์ดีงวยชาอ่ะบ่จอกชาดีขันธ์ทุกข์โตมะตวายอ่องลูกยะแต่ขันธ์ทุกข์ไปนี่ดาโกไปได้ทุกข์โกขี่เปี่ยวနိုင်อ่องลูกบ่ฮู้ล่ะ
သမင်းကြီးတာဘာလို့ကြည့်ရလဲဒုက္ခတိုးမသွားအောင်ဒုက္ခမှတက်တာနိုင်သမျှတက်တာနိုင်အောင်အဲ့ဒီဒုက္ခကိုဖြေပြောက်ဖို့အတွက်ငွေရှိမှရမှာအဲ့အတွက်ကြောင့်ငွေဘာကြောင့်ရှာတာလဲဒုက္ခကြီးမသွားအောင်လို့ဒုက္ခကိုတိုးမသွားအောင်လို့ခိတ္တခဏဒုက္ခငြိမ်းသွားအောင်လို့ငွေရှာတဲ့ဒုက္ခနဲ့အစာထိုးမနေရဘူးလားဒုက္ခရှာတာဘာနဲ့ရှာဒုက္ခနဲ့ရှာတာပေါ့ဒီခန္ဓာကြီးကဒုက္ခမဟုတ်ဘူးလားအဲ့ဒုက္ခကြီးနဲ့ငွေမရှာဘူးလားရှာတယ်ဘုရုအတွက်ရှာတာလေဒုက္ခအတွက်ပဲရှာဒုက္ခနဲ့ရင်ပြီးဒုက္ခကိုပြန်ပြီးတော့ဖြေသိမ့်နေတာဒုက္ခကိုပြန်ပြီးဝတ်ခံနေတာပြုစုနေရတာဒုက္ခကြီးမလွားအောင်လို့လုပ်နေပါလေအစာမကြွေးပဲနေတော့ဘယ်နဲ့နေလဲတနေ့အစာမကြွေးတနေ့အစာမကြွေးအဲ့လိုဆက်ပြီးတော့အစာမကြွေးလို့ရှိရင်96ပြာယောဂဝိညာဉ်ကင်းနေတဲ့ပုဂ္ဂိုလ်တယောက်အရက်20အစိတ်လောက်အစာမစားရင်ဘယ်နဲ့နေယောဂရှိလို့သိရလားကောင်းကောင်းသိနေရလားအစာမစားယောဂ ड़ी မရှိလေအစာကျမ်းမာနေတဲ့လူတယောက်ကိုဓမင်းမကြွေးလို့ရှိရင်ဆက်မကြွေးရင်ဒီယောက်ကြီးဘာဖြစ်ပါလဲသိမသွားဘူးလားတဲ့ဒီယုတ်ကြီးကငခိုးရဲကဘာလုပ်နေလဲတတ်နေတယ်တနေ့တနေ့ကြွေကြွေပေးနေလို့လားထောက်ပံ့ပေးနေလို့လားမနေ့တစ်ချိန်ညတစ်ချိန်ထောက်ပံ့ပေးနေလို့လားအသက်ရှင်ရပ်တည်နေလားမထောက်ပံ့ပေးရင်ဘာလုပ်နေလဲတတ်မနေဘူးလားဒါကိုပြန်သိတာဒီယုတ်ကြီးကတတ်နေပါလားလို့သိတာအခုဒီထဲမှာလေမရှိတော့ဆိုဘာဖြစ်သွားမလဲဒီတိုင်းဘယ်လိုသတ်တာဒီဒုက္ခကြီးရပဲသတ်တာဒုက္ခကြီးမသောဒီဒုက္ခလည်းရထားပြီးပြီရတဲ့ဒုက္ခကလည်းမကြွေးရင်ဆာလောင်တဲ့ဒုက္ခမပေးဘူးလားပြီးတော့ဘာတော့ ਆ လဲသူ့ကိုကုစားဖို့ဒုက္ခကြီးမသောဖို့နေနိုင်နေမြနေဖို့အတွက်ငွေမရှာအောင်လားငွေဘာတော့ရှာတာလဲဒုက္ခတိုးမသောအောင်လို့ဒုက္ခကိုကုစားနိုင်နေမြကုစားနိုင်အောင်လို့အဲ့ဒီအတွက်ငွေရှာတာဘာနဲ့ပြန်ရှာလဲဒုက္ခနဲ့ပြန်ရှာဘုရုအတွက်ရှာတာလဲဒုက္ခအတွက်အဲ့လိုဘဝကိုဇဘောကြည့်လို့ပြန်ကြည့်တာအဲ့တော့ဒီခန္ဓာကြီးကိုကြည့်တဲ့အခါကျဒီခန္ဓာကိုကြီးကဒုက္ခပေးနေတယ်နေစေတဲ့အမြတ်ဝင်လေထွက်လေတာလေပြတ်သွားလို့ရှိရင်ဒီခန္ဓာကြီးကသတ်ဝင်လေကနေပြန်မထွက်တော့ဘူးဆိုသိမသွားဘူးလားဩဒီလောက်သူသတ်နေတယ်လေရည်ဥသောအာဟာရပဋ္ဌာနာဝေသုံးရမယ်ရည်ရူရဝေသုံးလို့တော့ရေခက်ခဲပြင်းနေဒီဥသေးကုန်ပါအကုန်လုံးနော်လေဟာလွယ်လွယ်နဲ့ဗေနရာပြပြရနေလို့ဒါပဲနဲ့လူတွေကအသက်ရှင်ရည်နေတာငါရှင်နေတယ်လို့ထင်မှားဘူးလားငါရှင်နေတယ်ငါရှင်အောင်လုပ်နေတာဟုတ်ရဲ့လားမဟုတ်ဘူးတဲ့အထောက်အပံ့လေရှိလို့အဲ့ဒီလေကိုကြေချက်နိုင်တဲ့ကမ္မဇာတ္တိမကုံသေးလို့အဲ့ဒီတော့ကြောင့်အသက်ရှင်နေတာကိုငါရှင်နေတယ်လို့စွဲနေတဲ့အစွဲအဲ့ဒီအမြင်ဟာမှားတာကိုမှားတယ်လို့အဲ့ဒီလိုပြန်မြင်နေတာတရားမြင်နေတယ်လို့ခေါ်တယ်အဲ့ဒါကိုရှုနေတာတရားရှုနေတယ်လို့ခေါ်တယ်အဲ့ဒါကိုခဏခဏရှုနေတာအဲ့ဒါပွားနေတယ်လို့ခေါ်တယ်ဩငါတို့တွေလူဖြစ်တယ်စီးပွားရှာတယ်ဆိုတာပတ်စံလူရှင်တို့သားအတွက်သမီးအတွက်လို့ပြောနေကြတာတွေကမှားနေပါလားဒီခန္ဓာကိုယ်ကြီးတတ်နေတော့စက္ကန့်မချမိနစ်မချသတ်သတ်နေတဲ့တရားဒီသေးသေးကြီးနဲ့ကြုံတွေ့နေရပါလားသင်မဲ့ခန္ဓာသတ်မဲ့ခန္ဓာကြီးငါတို့ရနေပါလားဒီခန္ဓာကစက္ကန့်မကြာသတ်နေတာကိုတို့ကရှင်လို့နေလို့ရခွင့်ကောင်းတဲ့ကုသိုလ်ကံအဟုံမကုန်သေးတော့နေလို့ရနိုင်တဲ့အခွင့်အရေးလေးရှိတယ်အဲ့ဒီရှိတဲ့အချိန်မှာနေလို့ရနိုင်သလောက်ရအောင်လို့ဒီခန္ဓာကိုယ်ကြီးနဲ့နေစဉ်ရင်းပြီးတော့ခန္ဓာကိုမသိအောင်နေနိုင်သမျှနေအောင်စောက်ရှောက်ထောက်မှန်ရှာကျွေးနေတဲ့အလုတ်ဟာတို့ရဲ့ဘဝအနေနည်းပဲတို့ကဒုက္ခခံပြီးဒုက္ခကိုကျွေးပြီးဒုက္ခသတ်မဲ့အချိန်ကိုသွားနေကြတာပဲလို့အဲ့ဒီလိုသိတာပါအဲ့လိုသိနေတော့ဘဝပေါ်မှာตายရသေးလားညီးငွေမသွားဘူးလားအာတရားတွေ့လားအထာနိဗ္ဗာန်တိဒုက္ခညီးငွေသွားတော့စိတ်ထဲตายရသေးလားအဲ့ဒါမှန်နေတယ်အဲ့ဒီမသားတော့ဆင်းရဲတယ်ဒီဆင်းရဲကခုနခန္ဓာဒုက္ခဆင်းရဲမဟုတ်ဘူးမသိလို့မိုက်မာမိခဲ့တဲ့အပြစ်ကိုကြည့်ပြီးတော့ဆင်းရဲသွားတာအဲ့တော့မှဒီခန္ဓာကိုကြောက်ပြီးခန္ဓာလွတ်တဲ့နိဗ္ဗာန်ကိုပြီးတာအဲ့တော့မှတရားချင်းတာအခုကခ
ခန္ဓာရဲ့အပြစ်ကိုနိဗ္ဗာန်သွားမလို့ US လာမလို့အမေရိကန်မြန်မာနိုင်ငံတွေကပညာတွေသိမလာဘူးလားအခုလည်းဒီလိုပဲနိဗ္ဗာန်သွားမလို့နိဗ္ဗာန်ကိုရောက်ကြောက်မကြည့်မီခုနပညာသိတယ်လို့ခန္ဓာကံကြီးကခွာတော့မှာမလို့ဒီခန္ဓာရဲ့လောကရဲ့အပြစ်ကိုသုံးသတ်တာသုံးသတ်တော့နေ့စဉ်နဲ့မြတ်ဒုက္ခခံနေရတယ်အခုအေးတဲ့အခါကျတော့အနှွေးတယ်မပင်းရင်ဘယ်နဲ့လဲမနှိမ့်ဆက်ဘူးလားဘယ်သူကနှိမ့်ဆက်တာဩသူကအမြင်နဲ့နှိမ့်ဆက်တယ်ခုနကတော့နည်းနည်းတကားပိတ်တော့ပူလို့တယ်မနှိမ့်ဆက်ဘူးလားဘုံရနှိမ့်ဆက်တာလားခန္ဓာနှိမ့်ဆက်တာသိင်ဘုံကြီးနှိမ့်ဆက်တာပါလားခန္ဓာနှိမ့်ဆက်တော့နုလားကြမ်းလားသိင်ဘုံကြီးကြမ်းတာပါလားနောက်မပြောနဲ့တော့နည်းနည်းလေးလေးလေးလုံလာနဲ့ပူလာတာပဲပူလာတော့မခံဘူးစက္ကန့်နဲ့မိနစ်မချသူရက်ဆက်မနေဘူးလားရက်ဆက်နေတယ်အရာကိုအပြစ်မမြင်ပဲနဲ့အရာကြီးဘေးချပြီးတော့မျက်လုံးပဲပြီးဘယ်ညာစင်းမှလိုက်မချနိုင်မရဟုတ်ပြီနော်ဒီခန္ဓာရဲ့အပြစ်ကိုယောဂီတို့ကောင်းကောင်းမြင်ရမယ်ဒါပေမဲ့ဒုဒ္ဒရေဘဝယက်တိနေတယ်ဆိုတာခုနဦးစင်းပြောသလိုလင်းဆွဲလို့ပေမန်းတဲ့ခန္ဓာဝန်ကြီးကိုထမ်းပြီးတော့မိုးမချုံမချင်းသူတို့ဂိုင်းကြီးဆွဲမထားဘူးလားအေးခင်ဗျားတို့လည်းမသိမချင်းဒီခန္ဓာဒုတ်ကြီးဆွဲတာလားတထုပ်နဲ့မကောက်နှစ်ထုပ်တဲ့ထုတ်ကသုံးထုတ်ဟာငါသာငါမိငါဒီအထုတ်တွေများမလားဟုတ်လားလင်းစိုးရတခန္ဓာပဲထမ်းတာခင်ဗျားတို့ကအများကြီးထမ်းနေဟုတ်တယ်နော်သားတို့သမီးတို့မိတို့တို့ပိုမထမ်းဘူးလားထမ်းနေအထုတ်ပိုထမ်းနေလင်းစိုးတဲ့ပိုပြီးတော့ဝန်ထမ်းနိုင်တယ်ဒုက္ခကိုပေါင်းပြီးတော့ဒုက္ခဝန်ထမ်းနေရတာကိုပဲငါတို့ရဲ့ဘဝနေနေတော်ပြီးငါတို့ပြည့်စုံပြီအမေရိကန်ရောက်ပြီးငွေကြီးဝင်ပြီးဝင်ငွေကောင်းပြီဆိုကျေနပ်မနေဘူးလားတဖက်ကတော့ဘာလို့ဟာလဲအထုတ်ကြီးဆွဲတာအဲ့ဒီအထုတ်ဆွဲထားတဲ့ဒုက္ခကြီးဆွဲထားတာကိုအပြစ်မမြင်ဘူးတဲ့တကယ်တမ်းကျတော့အဲ့ဒါကိုပဲအပြစ်ပြန်မြင်အောင်ကြည့်နေတာကိုတရားရှုနေတယ်တရားတွေးနေတယ်တရားရှာနေတယ်လို့ခေါ်တယ်မမှီလားမတဲ့တော့စားတော့ဒုက္ခစားရှာတဲ့ဒုက္ခမတဲ့တော့တခါကျတော့ယောဂနေစေသွေးတိုးမှကြောက်လို့ဒီတော့ခင်ဗျားတို့သွေးတိုးစည်းချိုလွတ်တက်လို့ရှိလားမရှိဘူးဘယ်သူကလာတိုးခိုင်းတာသရင်ဘုန်းကြီးတိုးခိုင်းတာပါလားအဲ့ဒါကျတော့မှိန်ပြီးတော့ညင်ပြီးစေးစားတယ်တရားလဲထိုင်အောင်သရင်ဘုန်းကြီးကကြမ်းနေလို့ဒါခင်ဗျားတို့ရဲ့ဘဝနေနည်းပဲဟုတ်ပြီနော်အဲ့လိုနေကြတာတဲ့အပါကအမှန်အမှန်ကိုမှအဲ့လိုနေကြတာဘဝနေနည်းပဲအေးအခုတော့ယောဂီတို့မတည့်ပြန်တော့ခန္ဓာရတော့အစာမားပါလေဘာဖြစ်ရလဲကြောက်နေရအနီမားမှလည်းကြောက်နေရတယ်။ဆေးမားမှရောမကြောက်ဘူးလား။ကြောက်နေ။ဘဝတော့ခင်ဗျားတို့ကြောက်ကြောက်နေနေရတယ်လားမကြောက်ခွင့်နဲ့နေရတာ။ကြောက်ကြောက်နေနေရတာပါ။မတင်မှကြောက်လို့အဲ့ကြောက်တာလေ။ကိုယ်အဖြစ်မှကြောက်လမ်းတော့လဲကားပေါင်းတိုင်မှကြောက်လို့အချိန်လုံးမှကြောက်လို့မွေးပိုင်းကြောမှကြောက်လို့ဟောကြောက်လို့ဒီများမများဘူးလား။ကြောက်ရတာစိတ်လားချမ်းသာလား။ဒါပဲခင်ဗျားတို့အရာကိုကြောပေးပြီးတော့ဟိုရုံးတော့မှဖြစ်မှာဟိုလူနဲ့တွေ့ဖို့ဘလောက်ရဖို့ ਨੇ ဒီလုပ်ငန်း ਨੇ အဲ့ဒီဘုံမှာပဲနေကြပါတယ်တဲ့ဒုက္ခကိုတော့ဝန်ထမ်းပြီးတော့ဒုက္ခလို့မမြင်ဘူးတဲ့အဲ့လိုဒုက္ခကိုဒုက္ခလို့မြင်နေတာအဲ့ဒီလိုမြင်နေတာတရားမြင်တာပါပဲတဲ့ဒုက္ခမြင်တော့မှဒုက္ခလို့ကြောင်းကိုသွားတော့မှအဲ့တော့ယောဂီတို့ပြန်စစ်တယ်အခုဈေးကူတယ်ကူတယ်တောက်တဲ့ဈေးကချိုလာခါအနဲ့သူကနာလာချမ်းသာလားဩဈေးကူကပြန်တော့လေဘာဖြစ်လဲဈင်းဈင်းရဲလို့ဆရာဝန်ရှိသွားတဲ့ဆရာဝန်ကကော်ဖီမတိုက်လိုက်ခင်ဗျားတို့အကြီးနဲ့ထိုးနေတယ်အဲ့ဒါကြောင့်မင်းခန္ဓာသေဘူးနဲ့ကြမှာကျန်းနေတယ်နော်အဲ့လိုဖြစ်ကြတာအာဒီနီကကျန်းနေဖြစ်မှဖြစ်ပါမလားဒါရလာတဲ့နှစ်နာရီထိုင်မှထိုင်နိုင်ပါမလားအဲ့မလားတွေမတွေးဘူးလားမတွေးနေနဲ့အဲ့ဒါမာဗလင်ရှိတဲ့ဒီသွားမှာမတွေးနေနဲ့ပြေးဘူးလည်းမကြမ်းနဲ့ဟွန်းအဲ့တော့ဆောင်းနဲ့ဈေးကူရတယ်လည်းပတ်စံကုန်တယ်ဟွန်းဈေးကူရတဲ့ဒုက္ခကောင်းပြီတဲ့စားထားတဲ့အစာမယူဘဲနေလို့ရပါမလားအဲ့တော့ဘာပဲလို့လဲသူယူရတဲ့ဒုက္ခတကယ်သွားတယ်လာတဲ့ခါကျတော့မှဒုက္ခကြီးမှန်တော်သိတာကိုယ့်ဟာကိုယ်အိမ်မှာနေတော့သိရလားမသိဘူးတဲ့သွားတယ်လာတဲ့ခါကျတော့ဦးဇင်းတို့ဒီလာတယ်သွားတဲ့ခါမှာဆိုဟိုကလာတဲ့ကဦးဇင်းကဝင်းချောက်အောင်လုပ်လာတယ်
ဝင်းပြက်လို့ရှိရင်ဒုက္ခရောက်တယ်လေဝင်းချုပ်တာခေါင်းပိတ်စေသူကခံလို့ရတယ်ဝင်းပြက်ဝိုင်းထိန်းလို့ရပါမလားမရတော့ဘုမာတွေကဝင်းချုပ်အောင်ဝင်းချုပ်တောင်လောက်လာတယ်ဒီကြတော့နှုံနေခဲ့စသည်အဲ့ဒါမှဦးစင်းကလိန်မှမအေးစသည်နေလို့ရမှာဝင်းတစ်ခုသွားနေလို့ရှိရင်လိန်မှမဒီတပေါက်တည်းဒီတခုတည်းလူတွေသွားလို့ရှိရင်လွယ်ပါမလားအဲ့တော့ကြိုတင်ပြီးတော့ဝင်းချုပ်အောင်လောက်လာခဲ့ရတယ်ကျုပ်တို့ဒုက္ခခံရလားခင်ဗျားတို့တွေလားအေးအဲ့လိုတော့ပြောပါကြောက်တော့တာမဟုတ်ဘူးအဲ့တော့ယူရောမယူရလဲဒုက္ခဒါပြန်ကောင်းပြီတဲ့ယောဂီတို့မအိပ်ရပြန်တော့หนีလို့ရပါမလားမရဒါအိပ်ဖို့หนีဖို့အတွက်ဘာလို့ရလဲအိမ်ဆောက်ရအိမ်ဘာကြောင့်ဆောက်တာလဲအိပ်ဖို့หนีဖို့အိပ်ဖို့လုံးမဲ့ဒီယုတ်ကြီးကမအိပ်ရရင်ဘာဖြစ်လဲဒုက္ခကြီးအမိုးမမိုးရင်ဘာဖြစ်လဲဒုက္ခပြရမိုးမိုးရတယ်ဘာဖြစ်လို့မိုးရလဲဆိုဒုက္ခကြောင့်နှင်းနေကြမိုးတွေရွာမယ်ဆိုဒီယောက်ျားကြီးသိအောင်မသတ်ဘူးလားတတ်တာကြောင့်အမိုးဘာကြောင့်မိုးလဲဒုက္ခရောက်မှကြောက်လို့မိုးတယ်ဟုတ်ပြီနော်ဟုတ်ကကော်စောဘာကြောင့်ခင်တာလဲဒုက္ခရောက်မှကြောက်လို့ခင်ဗျားတို့ထိုင်ကုန်လေးတွေဘာဖြစ်လို့လုံတာလဲတရားလာထိုင်နေနော်ဒါတော့တရားလာထိုင်တာအောက်ကဒုက္ခကိုကြောက်ပြီးတော့ခုံလေးပါသိရလားမသိဘူးမသိဘူးလေအဲ့ဒါကိုပဲသိတာပဲဒီလာတော့ခင်ဗျားတို့ခေါင်းနေရောပါသေးလားဘာဖြစ်လို့ခေါင်းပါလဲအောက်ကလည်းခင်းနေတယ်ခေါင်းနာမှာကြောက်တော့ပါလေခုပြရကြောက်လို့တော့ခေါင်းနာမှာကြောက်လို့တဲ့အနှွေးတွေဘာကြောက်ဝတ်တာလဲအေးမှာကြောက်လို့ဆောင်ဘာကြောက်ထုံတာလဲအေးမှာကြောက်လို့ခြံတော်ထောင်သေးလားဩအမေရိကန်မှာတော့အဲ့ခြံတော်တရားဟောရင်တော့မားရဲ့ဒီမှာချင်းမကိုက်ဘူးနော်အဲ့တော့ခြံတော်ထောင်နေဆိုတာချင်းကိုက်မှာကြောက်လို့အဲ့လိုကြောက်လို့မစားမှာကြောက်လို့မတဲ့မှာကြောက်လို့အဲ့လိုအေးမှာကြောက်လို့ပူမှာကြောက်လို့ဟိုးဟာကြောက်လို့ကားအချိန်လုံးမှာကြောက်လို့ကုသမားတကားလာတိုက်မှာကြောက်လို့နောက်ကြမှာကြောက်လို့ ਨੇ ကြောက်လို့ကြောက်ကြောင်နေခင်ဗျားတို့ကြောက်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 နဲ့တနေ့တနေ့သွားနေရတာဘယ်ထိသွားမှာပြီးပြီလားအဲဒါကြောင့်ဘယ်ထိသွားမှာလဲဆိုသိတဲ့ထိမပြီးသေးဘူးခီးရဆဲဟုတ်လားနော်အဲ့ဒီလောက်ထိဘဝကိုတန်ဇရာကိုရက်လာကိုမစူထားနဲ့ဘဝကိုမစူထားနဲ့တန်ဇရာကိုလဲနေအောင်လှဲ့ပြီးဒုက္ခခံလာခဲ့တာအာမရကြသေးဘူးလားဒီမှာနေရဒုက္ခမရဘူးလားခန္ဓာရတော့ဘာရမလဲအဲ့ဒုက္ခကိုမလွတ်သေးပဲနဲ့လွတ်ကြောင်းကိုပြီးမြောက်အောင်မလွတ်သေးဘူးဆိုရင်ဘဝတန်ត្រာမှာဒုက္ခတွေဆက်မခံဘူးလားအခုခင်ငယ်ဝါလို့သေစမကပွင့်လာတဲ့ဖရာတွေရည်တွက်လို့မရသေးဘူးကြွကုန်ပြီကြွလို့ဘာဖြစ်နေလဲဒုက္ခရတော့မယ်ဒီဒုက္ခကြီးကိုဖဲ့တုံးတွေ့တုံးဟောပြီးတော့ဒုက္ခကြီးနဲ့ပေါင်းတုံးဟောအဲ့လိုဖြစ်နေတာကိုပြန်ပြီးတော့အပြည့်မြင်တယ်ငါတို့ဒီနေ့စဉ်နဲ့မြစက္ကန့်မချာဒုက္ခနေပြီးတော့ဘဝဒုက္ခတဘဝဒုက္ခနဲ့တဏ္ဍာဒုက္ခတွေတထုတ်ပြက်တထုတ်ထန်းခန္ဓာကြီးတစ်ခါသေးခဲ့တယ်ခင်ဗျားတို့ဘဝပေါင်းများစွာမသေးခဲ့ဘူးလားမှတ်သလားမှတ်မှတ်ဘူးနော်မမှတ်သေးဘူးလေအဲ့ဒါပဲပေါ့မှတ်ရမှာဘာမှမှလဲဆိုတော့ခန္ဓာရတာဒုက္ခကိုရနေတာဘဝရတဲ့ဆိုတာဘာယူနေတာလဲဒုက္ခကိုယူနေတာဟုတ်ပြီနော်ရတဲ့ဒုက္ခကနေစဉ်ဘာနဲ့အစားထိုးရလဲဒုက္ခနဲ့အစားထိုးရပြီးသလားမပြီးဘူးအဲ့ဒီလောက်ဒုက္ခတွေများနေတာကိုဘာဖြစ်လို့ဒီဒုက္ခနဲ့မှပျော်နေကြတာလဲဘာဖြစ်လို့မေ့ပြောင်းနေကြတာလဲလို့ကိုယ့်ကိုယ်အပြစ်ပြန်မြင်ပြီးတော့မေးခွန်းထုတ်လိုက်ပါသဘောပေါက်ပြီလားအဲ့ဒီလိုမှနောင်ရမရသေးပဲနဲ့အဲ့ဒီခန္ဓာရဲ့ဒုက္ခအကြမ်းမြင်ခင်ဗျားတို့မြင်လို့ရတဲ့ဒီဒုက္ခတော့မသိသေးပဲနဲ့ဘယ်ဉာဏ်စဉ်ကိုသွားတက်အောင်မှလဲအခုတော့ဉာဏ်စဉ်ဘောမလာဘူးလားအဲ့ဒါယူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်။ဘာဉာဏ်လဲ?ရုပ်ဆိုတဲ့ခန္ဓာကိုနော်ပိုင်းခြားစိတ်ဖြာဣဒံဒုက္ခံအရိယသစ္စံပရိညေယံတိမိဘိက္ခူပိုင်းခြားဒုက္ခကိုပိုင်းခြားကြည့်။ပရိညာတန်တိမိဘိက္ခူပိုင်းခြားကြည့်ပါလေဒုက္ခသစ္စာလို့သိရင်ဒုက္ခသစ္စာကိုဘာလို့အောင်ပိုင်းခြားယူရခုနမစားတဲ့ဒုက္ခမတည့်တဲ့ဒုက္ခရှားတဲ့ဒုက္ခ
သွားတဲ့ဒုက္ခနေရတဲ့ဒုက္ခအိရတဲ့ဒုက္ခယူရတဲ့ဒုက္ခအဲ့ဒီဒုက္ခဒုက္ခတွေကိုနော်တန်းစီပြီးတော့သုံးသပြီးတော့ဆင်ញင်နေတာဘယ်ဒုက္ခမစားတဲ့ဒုက္ခတစ်မျိုးမတည့်တဲ့ဒုက္ခတစ်မျိုးစိတ်ကွက်တဲ့ဒုက္ခတစ်မျိုးနော်အဲ့ဒီလိုဒုက္ခအမျိုးမျိုးလှည့်ပြီးတော့နေရဒါပေမဲ့ငြင်းငြင်းထိုင်နေမှာလားအားတယ်ဆိုပြီးနေတော့ငြင်းငြင်းထိုင်နေရလားဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ဟောဘက်တကကြီးလှည့်ပြီအဲ့ဖလဲပြီးတော့ဒီဒုက္ခကြီးကိုဖလဲပေးမနေရဘူးလားအဲ့ဒါလည်းမသိဘူးအဲ့ဒါဒုက္ခဟောဒီမှာလည်းဒုက္ခတွေလှုပ်ဖို့ဒုက္ခရောက်နေပြီဘာရောက်နေရလဲဒုက္ခရောက်နေဒုက္ခကိုပြင်ပေးနေရလင်းစွဲကြီးကင်ထားတယ်ဒုက္ခနဲ့လွတ်နိုင်ရလားမလွတ်နိုင်ဘူးတဲ့အေးဘဝနဲ့ခန္ဓာကိုအပြည့်မြင်တာဘဝရဲ့ခန္ဓာရဲ့အပြည့်တွေကိုရှုနေတာအဲ့ဒီအပြည့်ကိုရှုရှုနေတာဟာဓမ္မယုံထဲမှာရှုရတာအချိန်ကြီးတိုင်းရှုလို့ရတယ်။အေးအဲ့ဒီခန္ဓာရဲ့နှိမ့်ဆက်တဲ့သဘောတွေကိုရှုနေတာနှိမ့်ဆက်တဲ့သဘောတွေဓမ္မအဲ့ဒီကိုစိတ်ကလေးကညှို့တာကအာယုံဓမ္မအာယုံအဲ့ဒါဓမ္မယုံလို့ခေါ်နေတယ်။ဘာလဲ။အဲ့လိုမဟုတ်ကငါမှချောတယ်လှတယ်ပြည့်စုံတယ်ဆိုပြီးတော့ဖြစ်နေရင်တော့ဘာယုံဖြစ်သွားလဲ။တဏှာယုံဖြစ်သွားဘာယုံဖြစ်သွားလဲတဏှာယုံဖြစ်သွားဒုက္ခကိုအောင်ပြီးရင်ဓမ္မယုံဒုက္ခနဲ့တဏှာနဲ့ပေါင်းရင်တဏှာယုံဘယ်အာယုံမှာစိတ်ကလေးတည်နေသလဲတောင်ပိုင်းတို့အခုယောဂီတို့ဦးစင်းနဲ့မတွေ့ခင်နေ့စဉ်နေ့စဉ်နေလာတာယောဂီတို့တဏှာယုံမှာနေလာလားဓမ္မယုံမှာစိတ်ကလေးနေခဲ့အဲ့လို့ဆိုရင်ဓမ္မယုံမှာတရားရှာမရှာဘူးလားเออไอ้ธรรมายุงเปียงเลยเตียาถุยปุ๊บกูอ่ะตนายุงมาป้องนี่แล้วคาจะเตียาတော့ขันทุกข์တော့ปี้นี่ล่ะนอกกะธรรมะกะทุกข์ธรรมะปี้นี่ดิกูอ่ะทุกข์ธรรมะตนาไล่ชานี่ဟုတ်ပြီเนาะอะดาลิกูเปียงเลยทุกข์ติสสาทุกข์ลักษณะพอมะล่ะอูล่ะพอดาไอ้ตัวชุนี่ခင်ဗျားတို့เตียาชุนี่น่ะบ่အဲ့ဒီလူတော်ရှုတော်တယ်ပြီးလောက်ပြည့်စုံတယ်ခင်ဗျားတို့မပူနဲ့အဲ့ဒီလူတော်စာဒုက္ခသွားဒုက္ခနေဒုက္ခဝိဒုက္ခမိမိပြုတိုင်းပြုတိုင်းပြောတိုင်းဆိုတိုင်းလှုပ်တိုင်းကြိုင်တိုင်းဟာဘာကြောင့်လဲလို့ပြန်ကြည့်တော့ဒုက္ခဒုက္ခတွေကိုသိလာပြီဆိုရင်ခင်ဗျားတို့အဲ့ဒါအာစိဏကံလို့ခေါ်တယ်သဘောပေါက်ပြီလားအာစိဏကံအဲ့လိုအာစိဏကံရှုသွားရင်အာသန္တကံကြလို့ရှိရင်ခင်ဗျားတို့ရဲ့အာစိဏကံကုသိုလ်တွေကတုတ်ပြီတာပုံပို့ပါတယ်ဗျာဘာဖြစ်လို့အာစိဏကံမှာဓမ္မယုံမှာနေလာခဲ့တယ်မဟုတ်လားမဉဏ်နဲ့နေခဲ့တာခန္ဓာရဲ့ဒုက္ခကိုမြင်တာမက်ကမြင်နေတဏှာကိုမြင်တာကခုနလိုကံတရားကကံတရားကတဏှာကိုမြင်နေဉာဏ်တရားကနိဗ္ဗာန်ကိုမြင်နေသမာဓိဋ္ဌိဆိုတာမက်သမာသင်္ကပ္ပဆိုတာကခုနဒုက္ခလက္ခဏာအမျိုးမျိုးကိုဆင်းရှင်းတာဒီခန္ဓာယုတ်တရားကြီးကိုအောင်ပြုတာတတိမြင့်အောင်တတိထတာဝရိယဝရိယထတော့ခန္ဓာရဲ့သွားတိုင်းလာတိုင်းနေတိုင်းမှာသိကလေးကဓမ္မမှာတည်မသွားဘူးလားအဲ့တော့တမာရိအဲ့လိုမျိုးတော့ဒီခန္ဓာရဲ့ဒုက္ခကိုမြင်လာတယ်တမာဒိဋ္ဌိလက္ခဏာ၃ပါးနဲ့ဆင်ကျင်တာတမာသင်္ကပ္ပဆိုတော့မက်ရမသွားဘူးလားဟမ်အဲ့တော့မက်ရတာလေမညံရမသွားဘူးလားအခုမညံမရဘူးလေတဏှာနဲ့ပေါင်းတော့ဘလို့မညံရရှိစစ်ကလည်းตายရတဲ့စိတ်လူကြီးတဲ့စိတ်မြင်းတဲ့စိတ်မခိုင်းတဲ့စိတ်မကျင်တဲ့စိတ်အာဟုသစိတ်နောက်စိတ်ကလည်းအဋ္ဌိစိတ်ဆိုရှေးစိတ်နောက်စိတ်ကမဲ့ကူးသလားကိလေသာတွေကူးနေလားအခုတော့ရှေးစိတ်ကလည်းဒုက္ခလက္ခဏာကိုပိုင်းခြားရှုတယ်နောက်စိတ်ကလည်းဒုက္ခလက္ခဏာပေါင်းပိုင်းခြားရှုတော့ဗာစိတ်ကူးသွားတယ်ရှေးစိတ်ကလည်းမဲ့စိတ်နောက်စိတ်ကလည်းမဲ့စိတ်ရှေးစိတ်ကိုနောက်စိတ်နဲ့တတ်ဖို့လိုသေးလားမလိုဘူးဒါပဲတတဲ့နေရာကြီးရယ်ဒါမတတဲ့နေရာရှိစိတ်ကိုနောက်စိတ်နဲ့မရှိဘဲနဲ့ရှိစိတ်ရဲ့အာယုံဒီကာယ ानु ပဒနာသတိပ္ပဓမ္မယုံနောက်စိတ်ကလည်းကာယ ानु ပဒနာသတိပ္ပဓမ္မယုံဆိုတော့အဲ့ဒီစိတ်ကိုတတ်ဖို့မလိုဘူးတဲ့မဲ့စိတ်နဲ့ပေါင်းဖို့ပဲလိုပါလေဟုတ်ပြီနော်အဲရှိစိတ်ဖြစ်ဖြစ်နောက်စိတ်မဲ့ရှုတာကတမီဒါလည်းရှုတတ်တယ်ဒါဒီနည်းမျိုးတမျိုးပေါ့အခုကရှိစိတ်ကလည်းဓမ္မယုံကိုအောင်ပြုတယ်နောက်စိတ်ကလည်းဓမ္မအောင်ပြည့်တယ်ဆိုလို့ရှိရင်မစိတ်တည်မသွားဘူးလားအေးရှေးစိတ်ဖြစ်ဖြစ်နောက်စိတ်မဲ့လည်းမစိတ်တည်တာပဲအခုကလည်းမစိတ်တည်တာဟ
ိုကစိတ်ဓာတ်တတိပ္ပဏံပေါ်မှာတည်တာအခုကကာနုပသနာတတိပ္ပဏံပေါ်မှာတည်တာသဘောပေါက်ပြီလားအဲ့တော့ယောဂီတို့အဲ့ဒီလိုနဲ့အခုအယွေထိလာလိုက်တာစားလိုက်တောက်လိုက်ယူလိုက်ပေါက်လိုက်အေးလိုက်သွားလိုက်လာလိုက်နေလိုက်နဲ့အဲ့လိုနေလာခဲ့တာနေ့စဉ်နေ့စဉ်ဒုက္ခရှိလျားသာခံပြီးတော့ခရီးခန္ဓာကိုယူဖို့ခံပြီးတော့ပြုစုယူရခဲ့တာအခုအသက်ကြီးတဲ့ပုဂ္ဂိုလ်တွေပါဖြစ်ကုန်ကိုကောင်းလို့တာတွေကသူကကောင်းကျိုးပြန်ပေးသေးလားမပေးတော့စဉ်းစားနော်ကိုကကောင်းအောင်အီးနွေးအောင်ပွင့်အေးအောင်အိပ်ပျော်အောင်စားကောင်းအောင်သင်းတော့အောင်အဲ့လိုကောင်းအောင်လေးကြီးပဲနေတိုင်းပြုစုခဲ့သမျှဒီ योजी ကကိုကောင်းကျိုးပြန်ပေးလာ။ဟွန်းစီကျိုးတက်လာလို့တွေးတိုးတက်လာလို့ဟွန်းအသက်ကြီးလာတဲ့အခါကျတော့ခုနလိုသွားကကနာလို့မျက်လုံးကယောဂဖြစ်လို့ဟိုကဘာဖြစ်လို့ဒီကဘာဖြစ်လို့ပြက်မလာဘူးလား။ပြက်လာ။အဲ့ဒီအပြက်ကိုဘာလဲဆိုအကောင်းနဲ့ပြန်စားထုတ်ပြီးတော့ငြိမ်းလာ။သွားကျွင်းသွားအစားထုတ်လိုက်တယ်ပြီးသွားပြီးကြိုက်လို့ရ။မျက်လုံးမကောင်းမျက်ကြည့်လာတက်လိုက်တယ်ဟောကောင်းပါပြီ။ကောင်းသွားပြီဆိုနေတာပဲဒုက္ခလို့သိလား။မသိဘူးပါတီပြဆက်နေဗောဓိဟောင်းကြီးပေါ့ဟောပြီနော်ကျွတ်တော့အရင်တော့အာနိုင်ငံညာကကားမသွင်းတော့ရှိတဲ့ကားဟောင်းကြီးပဲအပြန်မြန်အလှန်လှန်ဟောဖာလိုက်ထေးလိုက်ဗောဓိခါချလိုက်အသည့်တီးဆောင်လိုက်ဟိုကနဲ့ဒီကနဲ့ဖျက်ထိုင်နေရအောင်တော့မောင်းမနေဘူးလားအင်းကျုပ်ကိုယ်တိုင်အဲ့လိုဟိုင်းလက်အစုံနဲ့ရောက်ကျရောက်ကျနေပဲအဲ့ဒါမောင်းခဲ့ရတာအေးပါတီပြဆက်နေပဲနော်သုံးလို့ရသလောက်သုံးခဲ့ရသလိုကျုပ်တို့လည်းဒီယုတ်ကြီးကိုဖာထိဖြတ်ဆက်နေပဲနေလို့ရသမျှနေလာခဲ့ကြတာပါနေနေနဲ့ဖာထိဖြတ်စတိများတော့ကြာကြာနေဘိုလ်ကြီးဘိုလ်ကြီးရွေးမလာဘူးလားရွေးလာတော့အစ်စ်ပြန်အစားထိုးတော့မရဘူးတဲ့ကားလို့တော့ဒီခန္ဓာကိုယ်ကြီးကအစားတော့ထိုးတာပေါ့ထိုးရင်ထိုးရင်နဲ့နောက်ဆုံးပါပြီလေမရတော့ဟုတ်ပြီနော်အဲ့ဒုက္ခရဓမ္မတွေအခုအကုန်သိပါတယ်တဲ့အခုဦးဇင်းတို့တရားနာနေတဲ့အချိန်ကိုလွန်ခဲ့တဲ့နှစ်ပေါင်းတရာကကဘာကြီးမှရှိတဲ့လူတွေပြီးခဲ့တဲ့နှစ်ပေါင်းတရာလူတွေရှိသေးလားမရှိပါဘူးဘယ်ရောက်ကုန်လဲနောက်နှစ်ပေါင်းတရာကျရင်ဒီမှာထိုင်နေတဲ့ပုဂ္ဂိုလ်တွေဘာဖြစ်ကုန်လဲဘာဖြစ်ကုန်လဲအေးတရားမခက်ဘူးတရားရှိတာမခက်ဘူးသိကုန်တယ်ဆိုတော့တို့ကမြဲပြီမလားမမြဲဘူးလားဒီလိုအမြဲရှိပါမလားအဲ့ဒါကိုမရှိဘူးလို့မှတ်တာ။သူကမရှိဘူး။မရှိတဲ့ပုဂ္ဂိုလ်သူကအမြင်မရှိဘူး။နော်။ပြန်ကြည့်လိုက်ပြီးခဲ့တဲ့နှစ်ပေါင်းတရားဟာဒီတကဘာလုံးတယောက်မှမရှိတော့။ထားပါနှစ်ပေါင်းတရားကဒီပေါ်ခုတော့အင်ဒိုနီးရှားနှစ်ပေါင်းတရား45နှစ်ရှိတယ်။ထားလိုက်နှစ်ပေါင်းတရားပဲထားအောင်။နော်အဲ့ဒီကပုဂ္ဂိုလ်တွေတကဘာလုံးသေးတာ။နောက်နှစ်ပေါင်းတရားကျရင်လည်းအခုလက်ရှိတကဘာလုံးသေးဦးမှာ။လူဖြစ်လျက်ရဆိုတာသိဖို့ပဲတနေ့တနေ့ဘယ်လိုသွားနေတာလဲဒီမဲ့နေရာကိုသွားနေရလူဘဝအဖြစ်ရှာဘာဖတ်တယ်သိတာပဲဖတ်တယ်လူဘဝအဖြစ်ရှာဘာဖတ်တယ်ဒါပဲရှင်းရှင်းလေးကြိုက်တယ်လို့အဖြစ်ရှာနောက်ဆုံးဘာဖြစ်လဲသိတာဘလောက်ကြွကြွမူမူဘလောက်ဘယ်နိုင်ငံသွားသွားဘယ်ကဘာဘယ်နှစ်ပတ်ပါရှာရှာနောက်ဆုံးဘာဖတ်တယ်သိတာပဲဖတ်သိတော့ဘာရှိလဲဘာမှမရှိမရှိရကလာပြီးတော့မရှိရမှရင်ပျောက်သွားမှာပါတဲ့ယောဂီတို့အမေအဲ့အဖေအိမ်တော်မကြခင်ခင်ဗျားတို့ရှိလားမရှိတာစခဲ့မရှိတာစပြီးတော့ဘယ်လိုသွားမှာလဲမရှိတဲ့နေရာသွားနေကြတာရင်ဆွဲတယ်လေဂါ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 နဲ့အညာကျအစားရှာနော်မနဲ့မိုးလင်းဂိုင်းပြန်ဆွဲအခုလက်ခင်ဗျားလည်းနေအစားရှာညဂိုင်းပြန်ဆွဲနော်ခန္ဓာဝန်ဒုတ်ကြီးဟိုပြုဒီပြုဟိုပလဲဒီပလဲဟိုကြွေဒီမွေဟိုချက်ဒီချက်အဲ့လိုယူရပြီးတော့ဒုတ်ကြီးဟိုဒီဒုတ်ကြီးပြန်မဆွဲဘူးလားအဲ့နေကကြတော့အလုံးသွားစီးပွားရှာပြန်လာဂိုင်းဆွဲဟုတ်ပြီနော်အဲ့လိုနေကြတာအဲ့လိုနေနေနေပဲရှာဆိုင်နဲ့သတ္တဝါအနန္တသေတဲ့နေရာကိုပဲအာလုံးဥတည်ပြီးတော့သွားနေကြပါလေ။ဦးဇင်းတို့ရဲ့ဥတ္တိယပါနိုင်ရပါလေ။သိချင်းတချို့မှလမ်းသွားရင်ကားတိုက်လို့။ရန်ကုန်မှာဆိုရင်တော့ဒါကားတိုက်တာတအားခက်စားတယ်။
တော့ကြအမြန်လန်းမှောက်ပြန်တိုက်ပြန်တော့ကြအမြန်လန်းတိုက်ပြန်ဟိုနေရာတိုက်ဆိုင်ကယ်တိုက်ပြန်ဆိုနေ့တိုင်းကိုတနေ့တိုင်းတိုက်ပြီးကြိုးလိုက်သေးရမနေဘူးအဲ့ပုဂ္ဂိုလ်ကြီးအိမ်မာနေတော့ဆိုင်ကယ်မတိုက်ခင်နေကားမပေါက်ခင်နေလမ်းကြမှာမမှောက်ဘူးလားအဲ့ဒီသူမှောက်ပြီးသေမဲ့နေရာရောက်အောင်အမိဝမ်းကကြွထရတနေ့တနေ့ကြွေးလေးမွေးလေးယူလေးပေါက်လေးသိမ့်လေးယူရလိုက်မသေးသေးသူသေမဲ့နေရာဆိုင်ကယ်တိုက်မဲ့ကားမောင်းနေနေရာမရောက်မချင်းဘဝတွေမှာတနေ့တနေ့ခီးထွက်မလာဘူးလားနောက်ဆုံးတော့ဘယ်ကြည့်အောင်ခီးထွက်ရတာလဲသူသေမဲ့နေရာရောက်အောင်ခီးထွက်ရလူဘဝပြေရှာသေးတာပဲဖတ်တယ်ဘယ်သူမှမနေတာသေနေရာသို့သွားနေကြတယ်နေသားရဲ့လားငါမသွားချင်းသေးဆိုထိန်းလို့ရပါမလားအားလုံးကိုစီကိုစီပေါ့အားလုံးရဲ့အာတိမဲ့နေရာကိုပဲသွားနေကြတာပါတဲ့ကိုဘဝတိမဲ့နေရာမရောက်သေးနေလို့မြနေလို့ရောက်အစာကျွေးလိုက်ဟောတေးလာမသေးသေးဘူးရေတိုက်ပေးလိုက်တေးလာမသေးသေးဘူးကျွေးပေးလိုက်မသေးသေးဘူးအဲစောင့်ထိန်နိုင်မှုစောင့်ရှောက်နိုင်မှုအတွက်ငွေသွားရှာလိုက်အာနေစကားပြောလိုက်နော်ကိုရီးယားကကြည့်လိုက်ပေါ့မပါဘူးလားဒီထဲမှာဒါအားလည်းကိုကသေးပါသွားရင်နဲ့သူလဲကိုနဲ့အတူတူပဲပေါ့အားလုံးဝိုင်းကြည့်တယ်။တော့ကြရန်ကုန်လမ်းဖုံးဆက်လေဟိုအကြောင်းပြောလေဒီအကြောင်းပြောလေအဲ့လိုပြောရင်းနဲ့ပဲဘယ်သွားနေကြတာလဲ။သေးပါသွားနေကြ။အဲ့ဒါကိုခဏခဏတခါသိပြီးရောလား။ခဏခဏနော်ခဏခဏပြန်သုံးသပ်ပါတဲ့တမသင်္ကပ္ပ။ကောင်းစွာကြံစည်ပါ။နော်တတိတံပဇာနောမာဒီရံတို့မှာတတိယတံပစင်ရဆင်းခြင်းဆိုတာဆင်းခြင်းတုံတရားရှိရတတိရှိရဗာတတိရှိရမယ်မိဒီဘဝဒီခန္ဓာယူငါဘာလုပ်နေရလဲငါသွာလာရှာစားတောက်ပြုစုနေတိုင်းပြောဆိုနေပါလေအဲ့ဒါကိုမမေ့ရဘူးတတိထားတံပစင်ဆင်းခြင်းရမယ်ဩဘဝရအတိတ်ကပြုခဲ့တဲ့အကြောင်းကြောင့်ဒီပစ္စုပ္ပန်ခန္ဓာဒုက္ခရခဲ့တယ်အတိတ်ခန္ဓာတို့တော့သေတော့လည်းမမှတ်ခဲ့ဘူးဒီခန္ဓာကိုယ်ကြီးကလည်းစက္ကန့်မချမိနစ်မချတတ်နေတယ်ဒီမှာကြောက်လို့တဲ့အလိုလိုက်အကြိုက်ပြီးပြီးတော့ဘဝဒီခန္ဓာကြီးတက်မဲ့နေရသွားနေရတာဘဝဒါပါပဲလားလို့အဲ့ဒါကိုဘဝကြီးရဲ့ညီငွေ့เสียဆုံနေเสียအဲ့ဒီအာယုံတွေကိုခဏခဏသုံးသပ်တော့ဘဝကိုမလိုချင်တော့ဘဲနဲ့ညီငွေ့လာတယ်ဟုတ်ပြီနော်ညီငွေ့လာအထာနေမိတယ်ညီငွေ့ပြီးတော့ဒုက္ခဆင်းရဲအခုဆင်းရဲရတာကခုနကလောကဆင်းရဲတာမဟုတ်ဘူးဒီခန္ဓာရတာကိုကြည်ရတယ်မကြည်ဘူးတော့အိသာမကောဝိသုဒ္ဓိယအဲ့ဒါစင်ကြယ်တဲ့နိဗ္ဗာန်သွားမယ်လမ်းကြောင်းကြီးအမှန်ပဲတဲ့ဘာလမ်းကြောင်းလဲနိဗ္ဗာန်သွားမယ်လမ်းနိဗ္ဗာန်သွားမယ်လမ်းရောက်တယ်ဆိုတာဘာကိုသတ်မှတ်တာလဲခန္ဓာရဲ့ဘဝရတယ်ဆိုတာဘာလဲလို့ခန္ဓာကိုပြန်အဖြေထုတ်တာစားနေသွားနေလာနေလုံနေကိုင်းနေပြောနေဆိုနေဆိုတာဘာလို့နေတာလဲဆိုတာကိုပြန်စစ်တော့သေးမဲ့နေရာသွားဖို့လုံနေကြတယ်လို့သိတော့သေတော့ပါရှိသေးလေ။ဩအားလုံးကအလကားပါပဲ။အဓိပ္ပာယ်မရှိဘူးတဲ့ဘဝအဓိပ္ပာယ်မရှိဘူး။တို့စားခဲ့သွားခဲ့နေခဲ့တာတွေအဖတ်တင်တော့အဓိပ္ပာယ်ရှိသေးလား။မရှိဘူး။အဓိပ္ပာယ်မရှိတဲ့အလုပ်ကိုလုပ်နေတာဘဝရဲ့ကိစ္စလည်းမဟုတ်ဘူး။ပြုသင်ပြုတတ်တဲ့ကိစ္စလည်းမဟုတ်ဘူးတဲ့။ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ညီဘုံဝန္ဓမတို့သူတို့အားရကိုအပြည့်မြင်ပြီးတော့ဘဝမှာအဓိပ္ပာယ်မရှိဘူးရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တငယ်ချင်းနှစ်ယောက်အငြင်းကြီးနဲ့ပန်းကုန်းဆွတ်တယ်ဆိုတာသူတို့လက်ထဲထဲစအဲ့ဒါတော့တထေးသာသူတို့ဘာအလုပ်မှမရှိဘူးအလုသမားခေါ်ကြရမလို့ကျုံအမွေးကျုံဆိုတော့အလုသမားရှားလည်းမရှားတော့အဲ့ဒီတော့ကြောင့်အလုသမားလည်းမလို့ဘူးတဲ့သူတို့ကခံစားဆန်စားယုံတက်တက်ပဲအဲ့တော့လိုက်ခံစားရန်ကြီးတော်900နဲ့ရွှေဘော်ကြီးနဲ့အဲမှာရှင်သာရိပုတ္တရာရှင်မောကုဏ္ဏလက်လက်ဆံပွဲကြီးပေါ့သူတို့လောက်ကပျော်ဖို့ပဲခင်ဗျားတို့အနောက်နိုင်ငံသူနိုင်ငံသားသူတို့ပျော်ဖို့ပဲသူတို့ကတနေ့တနေ့ကောင်းကောင်းကြည့်မယ်ကောင်းကောင်းစားမယ်ကောင်းကောင်းမျောကောင်းအောင်ပျော်အောင်ချမ်းသာအောင်ဘာလို့ရမလဲဆိုတဲ့ဒီတစ်ခုပဲသူတို့သိအခုလည်းအဲ့လိုပဲကြည့်ရင်တံဝေကရတတိတံမဇာနောတတိနဲ့တံမဇင်ဆင်ញင်လိုက်တယ်ဩငါတို့တည်းဒီလိုပဲတနေ့တနေ့လျှောက်ပြီးပျော်ပါလာခဲ့ပြီမဲ့ဟာရီယုတ်ကြီးကပြောင်းလွယ်ပြီးတော့ရင်းရော်လာပါလား။ဟိုဘက်သို့ဆောင်းလာပြီးနောက်တနေ့သေးမှာပါလား။
ငါတို့အိုက်လူတာသိခဲ့မယ်ဆိုရင်တို့ပြောခဲ့သမျှခံစားခဲ့သမျှဘာမှအဖမတင်ပါလားအဲ့တော့ဒီခန္ဓာမျိုးနောက်မရအောင်နီလံပြိမဲ့ဆရာရှာထွက်ချင်နေတကယ်ကြီးတယောက်ကလည်းရှင်သာရိပုတ္တရာလည်းအတ္တိစိတ်ဖြစ်တယ်ရှင်မောကလန်လောင်းလဲလည်းဒီလိုပဲဖြစ်တယ်နောက်နေ့ကျတကယ်ကြီးတယောက်အဲ့တိုင်မျိုးနှူးသဘောတူကဲဆရာရှာထွက်မယ်သူတို့ဘာရှာထွက်တာလဲဝေရှာထွက်တာလားဆရာရှာထွက်တာခင်ဗျားတို့ကဘာရှာထွက်လာလဲစံကြီးပဲကြီးဖြစ်မနေဘူးလားအမှန်ငွေလဲရအောင်မြန်မာနိုင်ငံနဲ့တော့ငါတို့ကအများကြီးရတယ်ငါမရနိုင်လဲဆိုမန်တက်သွားဦးလားမန္နာတွေပဲတက်လာအဲ့တော့ပညာရှိတို့ဆိုတာဟုတ်စင်ကြီးတုံတရားရှိရပါတယ်တတိမမေ့ရဘူးအခုရှင်သာရိပုတ္တရာနဲ့ရှင်မောကလန်တို့တတိမမေ့ပဲနဲ့စင်ကြီးလိုက်တော့အဖြစ်မပေါ်မသွားဘူးလားပေါ်သွားတယ်တဲ့အဲ့ဒီတော့ကြောင့်ဆရာရှာထွက်ကြပါလေအခုလဲယောဂီတို့တရားလာအားထုတ်တယ်ဆိုတာနော်ဘယ်လိုဟာလဲဟဲ့ဘာလဲဟဲ့မလုံးနေနဲ့ဒီပညာတွေပေးဖို့အခုဥစဉ်ပေးတဲ့ပညာသည်ဥစဉ်ကတတ်တကြီးထွင်လုံးနဲ့တမူဆိုပြီးတော့မူရှိသလားသိင်းမူဆိုတာပါလားမပါပါဘူးတဲ့ခန္ဓာရဲ့ဒုက္ခဖြစ်ပုံဒီခန္ဓာသည်တတ်မဲ့ခန္ဓာသမဲ့ခန္ဓာနဲ့ယင်ပြီးသမဲ့ခန္ဓာကိုနော်ရှာကြွေးပြီးအလိုလိုက်အကြိုက်ပေးပြီးတော့ဒီသမဲ့ခန္ဓာသိမဲ့နေရာရောက်အောင်သွားနေကြတာဒါဟာဘာမှအဓိပ္ပာယ်မရှိဘူးနော်အနှစ်သာရမရှိမခိုင်ဘူးမြဲတဲ့ချမ်းသာမဟုတ်ဘူးတို့ရှာတဲ့ချမ်းသာတွေဟာလိမ့်နေတာတဏှာလိမ့်နေတာခဏပန်းချမ်းသာပဲဖြစ်တယ်ထာဝရချမ်းသာမဟုတ်ဘူးခဏပန်းချမ်းသာကိုတို့ကအမြဲထင်ပြီးလိုက်ရောနေတာသို့တော်လည်းအဲ့ဒီချမ်းသာကိုအောင်ပြုနေတဲ့ခံစားနေတဲ့ဒီခန္ဓာကိုကြီးကတဏိတဏိပြောင်းလဲပြီးတော့သေမဲ့နေရာသွားနေတာပါလားငါကမသိလို့ငါခန္ဓာနဲ့နေခဲ့ပြီနဲ့ तू ကတော့သူ့နေရာသူရောက်အောင်သွားနေတယ်ကိုယ့်လိုမဆောင်မင်းနဲ့ तू ကသေမဲ့နေရာဆောင်သွားနေပါလားကိုယ့်လိုပါရဲ့လားမပါဘူးအဲ့လိုပြုရင်းပြင်းနေတယ်ပဲနောက်ဆုံးတော့ဥခြင်းနဲ့ဥရဲဒုက္ခပြီးနာခြင်းနဲ့နာတဲ့ဒုက္ခပြီးသေခြင်းနဲ့ကြတော့သေမဲ့ဒုက္ခပြီးပြီးတော့နောက်ဆုံးတသက်လုံးရှာခဲ့သမျှခံစားခဲ့သမျှဘာဖတ်တယ်ဒုက္ခတော့ဖတ်မတင်ဘူးလားဒုက္ခဖတ်တယ်နေဟုတ်ပြီနော်ဒုက္ခတော့ဖတ်တယ်နေဗျာအမလေးလောက်ကြပါဦးရှောက်လေးနည်းနည်းကြွပေးပါဦးအကူကြီးတောင်းနေတာသူတို့ရှာနေတာဟဲ့ဒေါ်လာတစ်သိန်းလောက်ပေးပါဦးပြောသလားနော်ရည်လေးတစ်ပေါက်လောက်ချပေးပါဦးရည်တန်တစ်ပူတောင်းလောက်တစ်ပေါက်လောက်ပြောလားရည်လေးတစ်ပေါက်လောက်မဟနိုင်ဘူးဟိုင်းအာကွေးကုန်ရည်မစားတော့ရည်မတော့တော့ရည်နေပူမီးတော့အသားကြီးတွေ6တဲ့ခါကျတော့ပူလို့မခံနိုင်လို့ရေစာပြီးနဲ့နှက်ခမ်းနေရအပူမုတ်ပြီး6နော်ဟားလိုက်မယ်ဆိုရင်သူရထွက်လာအသားမဆက်ပြီးတော့အက်ကွဲသွားပြီးတော့သူရစိတ်နဲ့ထွက်လာရေတောက်လို့ရသေးလားမရတော့ဘာကွမ်းလေးနဲ့ဆိုတာပြောသလားခင်ဗျားတို့အဲ့ကြာဒီလိုပဲချောင်းချောင်းချီချီနေနိုင်ရဲ့လားဟင်မသိဘူးလေအခုခင်ဗျားတို့နေနေဘုကနာခဏလေးနည်းနည်းလေးပူတာမခံနိုင်ဘူးဟုတ်ပြီနော်မခံနိုင်ဘူးနည်းနည်းလေးပူတာနဲ့တခါတည်းကိုတောင်းညံထွက်လာတာပဲဘာမှမဟုတ်သေးဘူးအဲသေတဲ့အခါကျတော့ရင်ထဲမှာမိခဲကြီးထဲတယ်လို့ခံစားပြီအစာရင်ကလည်းအစာမရှိတော့ဘာဖြစ်လဲရက်ဆက်ပြီပူလောင်ပြီအစာရင်ကလည်းပူလောင်ရင်ထဲကလည်းပူလောင်အဆုတ်တွေလည်းပူလောင်အကုန်လုံးပူလောင်နေမီးလောင်တိုက်အတွင်းခံရပါပြီ။သေတဲ့ဆိုတာတန်တရာတေသောနော်မဖလဲတော့တာကိုဆိုလိုတာ။ဦးဇင်းတို့ဒီလက်စစ်မီးဆိုတာအမြင်နဲ့လင်းနေတာမဟုတ်ဘူး။ပူတလဲအေးတလဲလင်းတလဲမောင်းတလဲ။ပူတလဲအေးတလဲနေတာ။ဟာရိခန္ဓာကလည်းပူတလဲအေးတလဲနဲ့အပြန်အလှန်ဖလဲပြီးမှရတယ်။သေတဲ့ခါကျတော့အပူနဲ့အေးမဖလဲတော့ဘူး။တန်တရာဆိုတာကသူ ਈ ဆိုတာတေဇောဒ်အဲ့ဒီဇောဒ်အပူဟာတေဇောဒ်ကသူ ਈ ဆုတ်လာပြီသေဘဲဘက်ကသူ ਈ ဆုတ်လာပြီဆိုတာအပူကအေးမဖလဲတော့ဘူးပေါ့သူ ਈ ဆုတ်တော့ခြေရလက်ပြားတွေအေးမလာဘူးလားပြန်နွေးသေးလားမနွေးတော့အခုနေ့ကပူတလက်အေးတလက်အပြန်အလှန်ညီညွတ်စွာပြောင်းလဲပြီးစီးကျက်မှန်မှန်လေးအဲ့ဒါဖလဲပေးနေလို့မြတာတယ်အခုကနတော့ကနည်းနည်းအိုက်လာတဲ့အခါကျစီးကြက်ကမမှန်ဘူးတီဇောဒါကပိုးမလာဘူးလားပ
ိုလာတော့အဲ့တဲ့တကားဖွင့်ပါဆိုအေးမလို့ခြင်းဘူးလားဒီကပူတလေအေးတဲ့ကအပူကများဘူးအပူသုံးချက်အေးတစ်ချက်ဆိုတော့အပူကများနေတော့မခံနိုင်ဘူးစင်းရင်အဲ့တော့အေးရအောင်လို့တကားဖွင့်ပြအပူနဲ့မျှအောင်အေးပြန်ပြီးတော့အစားမထိုးရဘူးလားအေးအခုကတကားဖွင့်လို့ရသေးရတကားမကလို့ရေခဲတုံးထည့်တာလည်းမရတော့ဟုတ်ပြီနော်အေးတို့ရဲ့ဘဝရှာစားတဲ့နေနေတဲ့သွာလာပြောဆိုနေတယ်ဆိုတာမပြီးမြောက်သေးဘူးတို့ရဲ့ပြီးမြောက်တာကဒီအဲ့ရပေါ်မှာသေမင်းကဟာရိသေမင်းသတ်မင်းနဲ့အာရိယုတ်ကြီးကမင်းမထနိုင်တော့ရှိရီလက်တွေလည်းမင်းမလုံနေတော့ပါဇက်ကလည်းမင်းမပြောနေတော့ပိတ်မပိတ်ဘူးလားပြောတော့မပြောခြင်းဘူးလားအဲပြောချင်တာပြောလို့မြင်တော့စင်းရဲလားချမ်းသာစင်းရဲရှောက်လေးပါဒီဘက်ကလမောင်းလေးနည်းနည်းခုပေးပါဦးလမောင်းကြရင်တော့ကြိုက်ကြိုက်တော့နည်းနည်းလေးကြွရင်တော့ကောင်းလေးခုဒါကြကြခြေရောက်လေးနည်းနည်းဆန့်ပေးပါဦးကြာကြာနည်းကိုေးတော့ဆန့်ပြန်ဆန့်ရင်ဒါကြဆန့်ပြီးတော့နည်းနည်းပြန်ကိုေးပေးပါဦးအတနာခံရတာအများကြီးမဟုတ်ပါဘူးတဲ့နည်းနည်းလေးပါနည်းနည်းလေးကြွပေးပါဦးနည်းနည်းလေးဆမ်းပေးပါဦးနော်ရေလေးနည်းနည်းလောက်တဘောလောက်တိုက်ပါဦးနဲ့ကဲဝါယူပါတစားစားနဲ့အဲ့ဒီကြတော့အခုနေခါတော့ရေသောက်ရှင်နေဆိုရေစမ်းလေးဘွားဆိုပေါက်တော့လေမပြေလဲနေတာဟုတ်ပြီလားဘလူစားရှင်နေဆိုကောက်ကျွေးလိုက်အေးတဲ့နှွေးအောင်လုပ်လို့ကိုလူဟာရောက်နေတော့ဒီခန္ဓာရဲ့ဒုက္ခကိုဒုက္ခလို့မသိဒီခန္ဓာဒီကြတော့ကိုလူဟာရသေးလားဘယ်နဲ့နေမလဲခင်ဗျာဟုတ်ပြီနော်စဉ်းစားရမယ်အဲ့ဒီဘဝကိုသုံးသတ်တယ်ဘဝရဲ့ဒုက္ခတွေကိုအပြည့်အမြည်သုံးသတ်လာပြီမင်းသိအောင်သတ်တဲ့ပြင်းထန်တဲ့ဝေဒနာနဲ့ကြတော့ဆင်ញင်လို့ငြင်းညာရလားငြင်းညာတော့ဘလို့လို့ပြင်းထန်တဲ့ဒုက္ခဝေဒနာတွေကတနေ့ကျရင်ရင်ဆိုင်ရမှာဘယ်သူမှရှောင်လို့မရတော့ဘူးအဲ့ဒီဒုက္ခနဲ့ရင်ဆိုင်ရတဲ့အခါကျတော့ကုစားလို့မရတော့ဘူးတဲ့ကုစားလို့မရတဲ့အခါစိတ်ကအမြင်နဲ့မစင်းရင်နေဘူးလားအဲ့တော့ယောဂီတို့တစ်သက်လုံးဘဝမှာချမ်းသာခြင်းလို့ရှားခဲ့သမျှရှားခဲ့တဲ့ခံစားခဲ့တဲ့ချမ်းသာမှုတွေအဖတ်တင်တာရှိသေးလားမရှိဘူးနောက်ဆုံးတော့စင်းရတာပဲအဖတ်တင်တယ်တခိုက်တည်းရည်လဲပြီးပါမဟုတ်ရရပြီကုရထာနဲ့တပားပဲလုပ်လို့သူ့ကိုသွန်လိုက်ကဲအဲ့ဒါကိုတော့ကြွအဲတယ်လီဖုန်းနဲ့ပြေးတာကဲယောဂီတို့ထားရပြီအားလုံးသိကြမှာဆိုတော့ဘဝရဲ့နောက်ဆုံးအဖြေကဘယ်ပြဿနာရှိရင်သိတဲ့အခါပြင်းထန်နှိပ်စက်တဲ့ယောဂာနဲ့ရင်ဆိုင်ရတဲ့ပြဿနာမရှိရအောင်လားဘယ်တော့လာရှိမိမလဲ။ခင်ဗျားတို့ဒေါ်လာတွေနဲ့ဂူတော်တော့ပုံထားတော့ညီညာပါမလား။စိန်ဒီဘရက်တွေအဲ့ဒါတွေထောင်းတိုက်တော့ညီညာပါမလား။ဘွဲတစိကြီးဂုံသူကြီးတွေနူပဲညီညာရည်သူတစိကြီးတွေအုပ်ထားတော့ညီညာပါမလား။ရှုကလေးမော်တင်လာတော့ညီညာပါမလား။ဘာနဲ့ညီညာမလဲ။ဖြေးလေးဖြေးလေးတရားနဲ့ညီညာမယ်အခုဒီထဲမှာတရားကျင့်ပြီးတဲ့ယောဂီတွေမပါဘူးလားအများကြီးပဲအများကြီးပဲညီညာမိလားရွေးစရာလေးတွေတော့ပညာတတ်တယ်ဦးစင်းဒီလိုမရတာအကြောင်းကြီးလို့မရပါဦးစင်းတို့ရဲ့ဘဝဒီဘဝပန်းတိုင်ဘွေသူကြီးသမရာကြီးဖြစ်ဖို့မဟုတ်ပါဘူး။ကမ္ဘာဘီလီယံနာကြီးဖြစ်ဖို့မဟုတ်ဘူးလေ။ဦးဇင်းရဲ့ပန်းနဲ့သာသနာနဲ့ကြုံတော့ဒီလိုခဏခဏမသေးဘူး။အပေတကားမကြဘူးနဲ့သေတဲ့ခါမစင်းရဘူး။အဲ့ဒီအတွက်ကဦးဇင်းတို့တွေပဓာနာရှာမှချက်ပဲ။ချမ်းသာတယ်ဆိုပြီးတော့ဓမ္မင်ဆယ်ကုန်းလည်းဝတ်လို့မရဘူး။နဂတ်တစ်ဖက်ကိုတပိဿာကြီးပန်လို့ရပါမလား။
ဆွဲကြောအဲ့လောက်ဆွဲနိုင်လားမဆွဲနိုင်ဘူးဦးဇင်းချမ်းသာတဲ့တတိယတရားတခါကြီးလို့ခမချမ်းသာတဲ့ဒေါ်လာတွေရခမအိမ်မှာရှိတာသူမရှိဘူးကဘာလဲဘာမှသူဖတ်တာနိုင်ရလားဘာမှသူရှိမှစီချက်လက်မှာပဲရှိကိုရှာတဲ့ပတ်စံကိုဖတ်ထားလို့ရလားမရပါဘူးတဲ့အဲ့လိုဘာမှတော့ထားငါပိုင်းရင်လည်းပိုင်းရင်လည်းစတော်လာပါလေဘာမှပဲထားအေးအဲ့တော့ဒကာဓမ္မကြီးဒီခန္ဓာရဲ့တတ်ချင်းဒုက္ခပြင်းထန်တဲ့ယောဂါတွေနဲ့တွေ့တဲ့အခါမှာမိမိတို့စိတ်ကငြင်းချမ်းမယ်ဆိုရင်အကိမငြင်းချမ်းဘူးဆိုရင်ကိုရှာခဲ့တဲ့ဒေါ်လာပေါင်းပြောင်းများစွာလေအဲ့ဒီချိန်မှာငြင်းချမ်းမှုပြင်းနိုင်ရလားစိတ်နိဗ္ဗာန်များ၄လေမပီးနဲ့အဲ့လိုဆိုရင်တည်အောင်တတ်တဲ့ဆင်းရဲတဲ့ကိုငြင်းချမ်းနဲ့ငြင်းချမ်းစေတဲ့ငြင်းချမ်းမှုသာလင်တမှုရှိဆုံးပေါ့ဟုတ်ပြီလားအဲ့မှာဒီလောက်ရှိတဲ့စိတ်นี่ကိုယ်တော်လောက်ထဲတော့ပိုင်တဲ့ပုဂ္ဂိုလ်ငြင်းချမ်းရလားငြင်းချမ်းဘာရမီတွေတလုံးကိုသိမ့်မောင်းသောင်းမောင်းများစွာဒါနာရောတွေးတိုက်တော့ငြင်းချမ်းပါမယ်ငြင်းချမ်းအဲ့တော့တန်ဖိုးကိုရှာဘဝရဲ့အဖြေကတော့သေးတာပဲဖတ်နေတော့ဟုတ်ပြီသေးတယ်ဆိုတာအောင်ဘွားဆိုတာမသိဘူးကြော်လော်ပြီးတော့မသိမချင်းရက်ဆက်အမျိုးမျိုးနှိမ့်ဆက်ဒုက္ခတွေအမျိုးမျိုးပေးပြီးတော့မှသူကသတ်မှာအဲ့ဒီအချိန်ကြရလို့ရှိရင်ဦးဇင်းတို့အတွက်ချမ်းသာဖို့လို့ဟုတ်ပြီနော်ဘာဒုက္ခနဲ့ရင်ဆိုင်လာရင်ဒုက္ခမှာစင်းရင်မှုချုပ်နေရဒုက္ခနိရောဓဆိုအဲ့လိုချုပ်နေရအဲ့တော့ခုနဦးဇင်းမေးလိုက်တယ်တရားကျင့်ဦးလားကျင့်ဦးလားသိတဲ့ဒုက္ခမှာလွတ်ပြီလားဆိုတော့မလို့သေးဘူးဆိုကိုဘက်ကဆရာလို့အောင်မပြီးနိုင်ဘူးလားမေးပြီလေခမရတို့ကအဲ့လိုဆရာကျွန်တော်တို့ကျမတို့တော့ဘလို့နေနေသိမှာပါအမေရိကန်ကရောအင်္ဂလန်ရောက်ရောက်သိမှာပဲအဲ့သိတဲ့အချိန်ကျရင်အလွန်ဆင်းရဲပါတယ်ဗျာဆရာတပီတော့တပီတော့မတို့ဟာသိရတော့ရှိမယ်ဆင်းရဲတာမရှိတဲ့နီးလေးပေးပါလို့ခမရတို့တောင်းလားမတောင်းခမရတို့မတောင်းတော့ဟောပေးလားဒါမင်းဆရာကလည်းဟေးခမရတို့ဘယ်ဘဝရောက်ရောက်ဘယ်လောက်ပတ်စံရှာရှာတနေ့သေးမှာသေးတဲ့ကဆင်းရဲမယ်အဲ့ဒီချိန်ကျရင်ချမ်းသာဖို့လိုတယ်အဲ့ဒီအတွက်ကျတို့ကျင့်ကြမယ်လို့ပြောလားဟုတ်ဒါမှသဘောတူမှာလေဟိုကမပြောတဲ့လူနဲ့မတောင်းတဲ့လူကျတော့ okay မနေဘူးပြီးလည်နေတာပဲအခုသေအောင်သတ်မဲ့ပုဂ္ဂိုလ်ကဲမဲ့ကျတော့ဟာအချိန်ကြီးကောင်းပါမလားနှစ်နာရီပြီးနိုင်ပါမလားဆက်ရက်ပြီးအောင်ပြန်ကျင့်နိုင်ပါမလားနေမပူနေဘူးလားပူနေတာမပူနဲ့သေးကြတဲ့သတ်မှာဘာဖြစ်လို့လဲဆိုခင်ဗျားတို့ယုံကြည်ကသေချာပေါက်မသတ်ဘူးလားအဲ့လိုသေချာပေါက်သတ်တာကြီးကသေချာနေမှတော့ကျုပ်တို့ဟာတာကြီးကိုမတိကြိုးကျင်ပြီးရှောင်လွဲဖုံးမိနေလို့ရပါမလားမရဘူးတက်တက်ရင်ဆိုင်ရမယ်လို့အေးအဲ့ဒီမှာဦးဇင်းတို့ကချမ်းသာဦးဇင်းတို့ရှာမှာယောဂီတို့ယူမှာဒါကိုယူရမှာဟုတ်ပြီနော်ခင်ဗျားတို့ကိုလိုချင်လို့လာပြီးတယ်ဆိုတာသိတာတော့ရှိမယ်ဆင်းရဲတာမရှိအောင်အဲ့ဒါလာပြီးတာယောဂီတို့ကလည်းဘာလိုချင်ရလဲသိတာတော့ရှိမယ်မဆင်းရဲတာလို့ချင်ခင်ဗျားတို့ကြုတ်ဒေါ်လာမပေးနိုင်ဘူးဘွယ်လူတွေဂုံလူတွေမြေတွေအိမ်တွေတိုက်တွေမပေးနိုင်ဘူးဟုတ်ပြီနော်သိရင်ဆင်းရဲမှလွတ်တယ်နည်းရောပေးမယ်သို့တော့အဲ့ဒီဆင်းရဲနဲ့ခုနတိုက်တွေရွှေတွေငွေတွေနဲ့သေးတဲ့ချိန်ကျတော့စံထိုးတော့ဘုရားသားသေခြင်းစင်းရင်မှလွတ်တာမသာဘူးလားအေးအဲ့ဒါပဲဒီလိုနားလဲရမယ်တို့သွားမယ်ပန်းနိုင်သည်ဟာဒီယုတ်တရားကြီးပြင်းထန်စွာဖောက်ပြန်လာတဲ့အခါမှာစိတ်ကမဖောက်ပြန်မနဲ့မကုတ်เสียသေးလို့ကိုသာနာပြီးစိတ်မနာတဲ့နီးဟုတ်ပြီလားကိုကြီးကသေအောင်သတ်နေတော့လဲစိတ်ကငြိမ်းချမ်းနေတဲ့နီးငြိမ်းချမ်းပြီးသေပြီးလို့ရှိရင်ငြိမ်းချမ်းပြီးနေတဲ့ဘဝရောက်မယ်ဆင်းရဲပြီးသေပါလို့ရှင်ဆင်းရဲနေရာရောက်မယ်မသေးခင်နေ့ကဒေါသသောတောကသောအမေလုကြပါအောင်ကဲကြပါအောင်နဲ့ပူးနေတာဟုတ်ပြီနော်အဲ့လိုတောကလောဘဒေါသအဲ့ဇောကြီးနေနဲ့သေပါမှတော့သပိတ်တော့လေဘုံကြီးစားအောင်မရှိမှာပေါ့နော်အာစိနေကအာသနကငါ့မှာကောင်းကျိုးမရှိတာအေးအဲ့ဒါကြောင့်မလို့ယောဂီတို့ဒီစတရားစခန်းကြီးဘာပေးမှလဲဆိုရင်သေတာတော့ရှိမယ်မဆင်းရဲဘူးဆင်းရဲမှုခြုံငိမ့်တဲ့နီလံပေးမယ်ဒါဒီဆင်းရဲတဲ့ခြုံငိမ့်တဲ့နီလံကရက်တောင်ခိုက်လို့မရဘူး
စစ်သားတွေတင်နှက်တက်တယ်လို့ပဲနော်တင်နှက်တက်တဲ့မှာစစ်သားကြီးခွဲတယောက်ကသဘုံတယောက်ကစစ်သားဆိုမတိုက်ကြဘူးလားအတူတာတိုက်ကြတာပေါ့အေးအဲ့တော့ဥပမာပြမယ်ဆိုရင်စူးစူးနေတဲ့လူတယောက်ကစူးစူးတော့ဆင်းရဲအဲ့ဆင်းရဲဆိုတော့ဆွဲနှုတ်မယ်ဆိုတော့ तू နှုတ်ခံရင်လားရောက်တယ်မဟုတ်လားဆွဲနှုတ်ရောမနာဘူးလားဒါပေမဲ့အဲ့လိုဆိုရင်မနှုတ်ဖဲနေမလားနှုတ်မလားမနှုတ်တဲ့နေတော့လဲဆင်းရဲတယ်နှုတ်တော့လဲဆင်းရဲတယ်နှုတ်တဲ့ဆင်းရဲဒီကနောင်နေချမ်းသာတယ်ကုစားလို့ရတယ်ပျောက်တယ်မနှုတ်ဖဲနေပြီးတယ်မလားဟုတ်လားအေးအခုလက်ဒီလိုပဲခင်ဗျားတို့စူးပြီးသားစူးကြီးကိုနှုတ်တာတော့နည်းနည်းတော့နာမှာပေါ့မနာဘူးလားပြီးဖို့ကြံထားတာရှိလားအဲနာတယ်မလုပ်နဲ့နာမှာဒါပေမဲ့ဘုန်းကြီးကနာအောင်လုပ်တာလားခန္ဓာကလုပ်နေတာလားအေးဦးဇင်းကမလုပ်ပါဘူးဦးဇင်းကဆွဲထုတ်တာပါဆွဲထုတ်တဲ့လူကသူ့ကိုအထည့်ဆောင်ထိုးတာမဟုတ်ဆွဲထုတ်တာဟုတ်တယ်နော်အေးခင်ဗျားတို့ရဲ့ဘဝအနေနဲ့ဒုက္ခကိုသူကထင်ပြီးဒုက္ခနဲ့မပေါင်းရင်မနေနိုင်တာအဲ့တော့ဒုက္ခကြီးကိုစွန့်ပါဆိုတော့ဒုက္ခနဲ့ဆန့်ကျင်ဘက်ကြီးဖြစ်မနေဘူးလားအေးအဲ့လိုဖြစ်တတ်တယ်အေးအဲ့တော့ကြောင့်မလို့ဦးဇင်းတို့ဒီဆဲစကားမှာလူရင်းရှောင်းမယ်ဆိုရင်တော့သေတာတော့ရှိမယ်မဆင်းရဲတဲ့နည်းအဲ့ဒီတေအောင်တတ်တဲ့ဒုက္ခတော့တွေးပဲဒေါမနတမရှိတဲ့ဤအဲ့ဒီဤကိုပြေးမှာတန်ရာတန်စည်းနဲ့ယူရမယ်ရွှေကတရားသားဆယ်သိမ်းမှဆို၅သိမ်းနဲ့သွားဖို့လိုရပါမယ်မရဘူးအဲ့တော့ရွှေအခေါက်လို့ချင်းရွှေခေါက်စည်းနော်အတုလို့ချင်းအတုစည်းကျွတ်တို့ကတော့ကြံတော့မသိကျွတ်တို့ကတော့အခေါက်လာရောက်မယ်အတုဝယ်မယ်လို့ဇောစီရပြန်ညာဟုတ်ခေါင်းနဲ့တူတဲ့တန်တန်စည်းပင်းဒီကရွှေအခေါက်ကြီးရောမပါလာဘူးလားပါလာတယ်ဗျာခင်ဗျားတို့အဲ့ထဲကမထုတ်သေးလို့တကယ်ဝယ်မယ်ဆိုရင်တော့ကျုပ်တို့ကရောမှုထုတ်မှာဟုတ်ပြီနော်အဲ့တော့ဒကာကြီးဦးမြင့်စိန်ကသူကဓာဟုသိသူဒီလိုရထားတော့ဒီလိုတွေးလာတော့အမေရိကန်နိုင်ငံကိုဆလိုတာတော့ဗျာတဲ့တဲ့ပြောရန်ကုန်သွားထိုင်မှဆိုကြီးများတယ်ပေါ့ခိုးလို့ဖြစ်လို့ဒီလိုဖြစ်လို့မအားလို့ဘဝဘာဖြစ်လို့နဲ့အကြောင်းကြီးပြမပြဘူးလားရတယ်အဲ့တော့ဆရာတော်တစ်ခေါက်လောက်တော့ကြွားပြီးတော့ကျွတ်တော့လည်းနှခေါက်လာမှာမဟုတ်ဘူးဟုတ်တယ်လေနောက်တစ်ခါတော့မလာဘူးဒီဒစ်ကန်တော့လာမယ်ဦးစင်းတို့ဘယ်နေရာရောက်ရောက်ဘုရားသားတော်တွေညာခုနလိုကိုယ်တက္ကရာမတွေကိုအတတ်ထိုင်ဆုံးတော့ခရမယ်သူ့ရဲ့ဆန္ဒရောဒီကဆရာတော်တွေကလည်းလက်ခံတာရောပြည့်စုံတယ်တော့ငွေကြီးနဲ့ထောက်ပံ့မှုလည်းပြည့်စုံတယ်ဆိုရင်ဦးစင်းတို့တစ်ခါတစ်ခေါက်တော့လာပြီးတော့ကြီးမြတ်ပါမယ်အဲနောက်လူရင်တော့ရန်ကုန်လာမှရမယ်ဦးဇင်းတို့မလာနိုင်ဘူးအဲ့တော့ယောဂီတို့ဘာကံထူးလဲဆိုတော့ဒီမှာလူနည်းနည်းလေးနေရကံထူးတာပေါ့ခင်ဗျားတို့ဘက်ကကံထူးတယ်နော်ကြုတ်လို့တဲ့ဘုံကြီးလို့ဘုံသေးတဲ့ပုဂ္ဂိုလ်ကဘုံကြီးတဲ့ပုဂ္ဂိုလ်ကြီးလားနော်ခင်ဗျားတို့ဘုံကြီးတယ်ဝါကျိုးပြီးလာခဲ့ရတာအဲ့တော့ယောဂီတို့ဦးဇင်းတို့ကပန်းနိုင်ထားပြီအသေးတတ်တဲ့နေသင်မလို့ပန်းနိုင်ထားပြီဒီမြင့်မှာမပါဘူးသီနိတဝိပဿနာကျင့်စဉ်ဆိုတာခုနကဦးသိန်းပြောတာကရထဲရွာထဲမှာနေရင်လေပွားရမယ်ရှုရမယ်ကျင့်စဉ်ခန္ဓာရဲ့ဒုက္ခပြင်းထန်တဲ့ဝေဒနာမှာဆင်းရဲမှုကတော့ဒီလိုတတ်လိုက်ပါလို့ပြောလို့ရတာအဲ့ဒါကြောင့်မလို့လက်တွေ့ဦးသိန်းတို့ကလက်တွေ့ရုပ်တရားကြီးဖောက်ပြန်တဲ့အခါမှာစိတ်ကိုဘယ်လိုပြင်ရမယ်ဘယ်လိုပြောင်းရမယ်ဘယ်လိုလုပ်ရမယ်ဆိုပြီးတော့အဲ့လိုလက်တွေ့ကျင့်မှရတယ်ခုနခန္ဓာရဲ့အိုနာတိဒုက္ခဇာသွားလာနေတဲ့ဒုက္ခတွေကိုတော့ကိုယ့်ဘောက်ကိုဆင်ញင်မရဘူးလားအေးအဲ့ဒါကြောင့်မလို့ယောဂီတို့ဦးဇင်းတို့ပန်းနိုင်ထားတဲ့သေတာတော့ရှိမယ်ဆင်းရဲတာမရှိတဲ့နိလန်းကိုဒီတဲ့သခန်းနဲ့မရောက်ရောက်အောင်ကြည်ညာကြိုးဖို့အားထုတ်နိုင်ကြပါစေကုန်သတည်း